အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီ power meter ပေါ့နော် Centrum Pack 3200ဆိုရဲဒီ metering application လေးကိုသုံးပြီးတော့logo ကိုကျွန်တော်တို့ data တွေပို့မယ် logo ကနေမှတစ်ဆင့်cloud ပေါ်ကိုကျွန်တော်တို့ကပြန်ပြီးတော့တင်မယ်ပြီးတော့ cloud ကနေမှတစ်ဆင့်ဒီ data တွေအားလုံးကိုပြန်ပြီးတော့ monitoring လုပ်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်လုံးမဲ့ system လေးရဲ့ဒီပုံစံလေးကိုကျွန်တော်ချက်ပြပါမယ်ဒီလိုပုံစံလေးပေါ့နော်ဒါအောက်ဆုံးက number 1ကဒါကျွန်တော်တို့ဒီ power meter ပေါ့နော် energy data တွေဖတ်ဖို့အတွက် power meter Centrum Pack 3200ရှိမယ်အဲ့ဒီကနေမှတစ်စိမ်ကျွန်တော်တို့ data တွေကို logo ကိုကျွန်တော်တို့ပို့မယ် logo ကနေမှကျွန်တော် programming လုပ်ပြီးတော့IoT platform ပေါ်ကိုကျွန်တော်တင်မယ်ပေါ့နော် Semantic IoT 2040ကျွန်တော်တို့ IoT ကိုကျွန်တော်သုံးပြီးတော့ cloud ပေါ်ကိုကျွန်တော် data တွေတင်မယ်ပေါ့နော်ဒါကတော့ကျွန်တော်တို့အခုလုပ်မဲ့ဒီ system ရဲ့ network ပုံစံလေးပဲဖြစ်ပါတယ်အဲ့တော့ပထမဆုံးနံပါတ်1အဆင့်ကကျွန်တော်တို့ဒီ power meter မှာ setting ချိန်တာပေါ့နော် setting ချိန်မယ်အဲ့ဒါလုပ်ပြီးလို့ရှိရင်ကျွန်တော် logo နဲ့ချိန်ပြီးတော့ logo ကိုlogo programming လုပ်ပြီးတော့ logo စီကို data တွေပို့မယ်ပေါ့နော်အဲ့တော့နံပါတ်1အဆင့်အနေနဲ့ကျွန်တော်တို့ဒီpower meter setting ချိန်တဲ့ဥစ္စာလေးကိုအရင်ဆုံးတွားကြည့်လိုက်အောင်ဒါကတော့ကျွန်တော်ဒီ wiring ဝင်ထားတဲ့ပုံစံလေးပေါ့နော်အဲ့တော့ဒီအမတိုင်ခင်မှာဒါကကျွန်တော်သုံးထားတဲ့ power meter ရဲ့ပုံစံလေးပါအဲ့တော့ power meter မှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ3 phase ပေါ့3 phase ကို single phase ကိုကျွန်တော်တို့သုံးလို့ရတယ်အဲ့မှာကျွန်တော်တို့ကpower supply ပေးရပေါ့နော် power supply ပေးတာပါမယ်ပြီးလို့ရှိရင်ဒီဘက်ကကျွန်တော်တို့ voltage တွေဝင်မဲ့ကောင်ပါမယ် single phase 3 phase ပေါ့နော်ပြီးလို့ရှိရင်တို့ဒီဘက်မှာ line current ဖတ်တဲ့ဟာပါမယ်ပေါ့နော်ဒီကောင်လေးပါမယ်ပြီးလို့ရှိရင်ဒီဘက်အပေါ်ဘက်မှာကျတော့ကျွန်တော်တို့က ethernet ပေါက် LAN ပေါက်ပါမယ်ပေါ့နော်ဒီကောင်လေးရှိပါမယ်အဲ့တော့ကျွန်တော်တို့က device တွေခုလိုမျိုးတစ်ခုနဲ့တစ်ခုချိတ်ဆက်တဲ့အခါမှာကျတော့ကျွန်တော်တို့ IP address တွေကအရေးကြီးတယ်ပေါ့နော်အဲ့တော့အရင်ဆုံးကျွန်တော်တို့ဒီ power meter ရဲ့ setting ကိုချိန်ဖို့အတွက်ကျွန်တော်တို့ဒီ power meter ရဲ့ IP address လေးကို setting ချိန်တဲ့ဥစ္စာလေးအရင်ဆုံးသွားပါမယ်ဒါကတော့ကျွန်တော်ရဲ့လက်ရှိသုံးထားတဲ့ power meter ပေါ့နော်အဲ့တော့ဒီလောလောဆယ်မှာဆိုရင်တော့ဒီမှာvoltage ဖတ်နေတာပေါ့နော်အဲ့တော့ဒီဟာတွေမတိုင်ခင်မှာကျွန်တော်အရင်ဆုံး setting ချိန်တဲ့ဥစ္စာလေးအရင်ဆုံးပြပါမယ်နောက် menu ကိုကျွန်တော်အရင်သွားလိုက်မယ်ပြီးလို့ရှိရင်အဲ့ဒီမှာ setting ဆိုတဲ့ဟာတွေရှိပါတယ်နော် setting ဆိုတဲ့ဟာလေးရှိပါတယ်အဲ့ဒီမှာကျွန်တော်ဘာလို့ဆက်သွားမလဲဆိုလို့ရှိရင် communication ဆိုတဲ့ဟာလေးကျွန်တော်သွားပါမယ် enter နဲ့ကျွန်တော်ဝင်လိုက်မယ်အဲ့တော့ပြီးလို့ရှိရင်ဒါကကြတော့ကျွန်တော်တို့ဒီ communication အတွက်သုံးမဲ့ IP address setting ချိန်တာပေါ့နော်အဲ့မှာကျွန်တော်တို့ကဒီမှာဘာကိုရွေးပေးမလဲဆိုရင် protocol မှာကျွန်တော်တို့က Modbus TCP ကိုကျွန်တော်တို့ရွေးပေးမယ်ပြီးလို့ရှိရင်အဲ့ဒီမှာကျွန်တော်တို့သုံးကျင်တဲ့ကျွန်တော်ထားကျင်တယ်ပေါ့နော် parameter ရဲ့ IP address ကိုကျွန်တော်တို့ဒီနေရာမှာ setting ချိန်ပေးမယ်ဒီမှာကတော့ကျွန်တော် 192.168.0.13 ပေါ့နော်ဒါလေးကျွန်တော်ထည့်ထားတယ်ပြီးလို့ရှိရင် protocol မှာ Modbus TCP ကိုကျွန်တော်ရွေးထားတယ်ဒီ setting ချိန်ပြီးသွားပြီဆိုလို့ရှိရင်တော့ရပါပြီ escape နဲ့ပြန်ထွက်လိုက်ပါလောလောဆယ်ကကျွန်တော်တို့လက်ရှိဖတ်နေတဲ့ voltage တန်ဖိုးပေါ့နော် line voltage တန်ဖိုးပြီးလို့ရှိရင်ဒါက current တန်ဖိုးပေါ့နော်ဒီကောင်လေးရှိပါမယ်အဲ့တော့ wiring ဝင်ထားတဲ့ဥစ္စာလေးကိုကျွန်တော်တစ်ချက်ပြပါမယ်ဒီလိုပုံစံလေးပေါ့နော်အဲ့တော့ဒီမှာpower supply ပေးတဲ့ဟာမှာကျွန်တော်တို့က line နဲ့ neutral ပေးထားတယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော် single phase ကိုပဲသုံးတာဖြစ်တဲ့အတွက်ကြောင့် single phase V1 နဲ့ VN နဲ့ပေါ့နော်အဲ့နှစ်ခုကိုကျွန်တော်ချိန်ထားတယ်ပြီးလို့ရှိရင်current ဖတ်ဖို့အတွက်ကြာတော့ကျွန်တော် current transformer လေးသုံးထားတယ်ပေါ့နော်အဲ့တော့ဒါကတော့ current transformer ကိုဝင်ထားတဲ့ wiring ပုံစံလေးပါဒီပေါ်ကထွက်လာတဲ့ terminal ငုတ်နှစ်ခုကနေမှဒီဘက်က IL1 နဲ့ကိုပေါ့နော်နှစ်ခုကျွန်တော်ဝင်ထားတယ်ဒါက current value ကျွန်တော်ဖတ်ဖို့အတွက်ပေါ့နော်အဲ့တော့ဒီကနေမှတစ်ဆင့်ဒါကကြတော့ဗာလဲဆိုလို့ရှိရင်တို့ကဒီဘက်မှာ load ရှိမယ် load တွေရှိမယ်ပေါ့နော်တို့သုံးတဲ့ load တွေရှိမယ်အဲ့တော့ဒီကနေမှလာတဲ့ဒီ voltage တလိုင်းကိုပေါ့နော်တလိုင်းကိုကျွန်တော် V1 နဲ့ဝင်ထားတယ်ဒါကကျွန်တော် single phase မို့လို့ပေါ့နော်တလိုင်းဝင်ထားတယ်ပြီးရင်ဒီဘက်မှာ VN က neutral နဲ့ကျွန်တော်တို့ချိန်ထားတယ်ပေါ့နော်ဒါကကြတော့ current transformer ကိုသုံးပြီးတော့ current
ဖတ်တာပြီးလို့ရှိရင်ဒီလုံးနဲ့ချိတ်ပြီးတော့သူရဲ့voltage ကိုကျွန်တော်ဒီမှာဖတ်တဲ့ဥစ္စာလေးပေါ့နော်ဒါကတော့ wiring လေးပဲဖြစ်ပါတယ်အဲ့တော့ဒါကသူ့ရဲ့ terminal label လေးပါအဲ့တော့ terminal label မှာဆိုလို့ရှိရင်ဒီအပေါ်မှာတော့ digital input output terminal တွေပါတာပေါ့နော်အဲ့တော့ဒီအောက်မှာကြည့်ရမယ်ဆိုလို့ရှိရင် H1 နဲ့ H2 ဆိုပြီးတော့နှစ်ခုတွေ့ပါလိမ့်မယ်အဲ့တော့ဒီဘက် H2 မှာဆိုလို့ရှိရင်ဒီဘက်ညာဘက်တောင်ဆုံးနှစ်ခုကကြတော့ဒါက power supply အတွက်ပေါ့နော်ပြီးလို့ရှိရင်ဒီဘက်ကကြတော့ကျွန်တော်တို့က single phase 3 phase သုံးလို့ရတဲ့ terminal ပါမယ်နောက်ပြီးလို့ရှိရင်ဒီဘက်ကကြတော့ current ဖတ်တဲ့ terminal တွေပါမယ်ပေါ့နော်ဒီကောင်လေးတွေရှိပါတယ်အဲ့တော့လက်ရှိမှာကျွန်တော်ဒီ power supply သုံးထားတယ်ပြီးရင် V1 နဲ့ VN နဲ့သုံးထားတယ်ပြီးရင်ဒီဘက်က IL1 ကိုကျွန်တော်သုံးထားတယ်ပေါ့နော်အဲ့တော့ပထမအဆင့်အနေနဲ့ကျွန်တော်ကဒီ power meter setting တွေချိန်ပြီးသွားပြီပေါ့နော်ထားပြီးသွားပြီဆိုလို့ရှိရင်ဒီ power meter ကနေဖတ်လို့ရတဲ့တန်ဖိုးတွေအားလုံးကိုကျွန်တော်က logo စီကို programming ပို့မယ်ပေါ့နော်အဲ့တော့ဒီကဖတ်လို့ရတဲ့တန်ဖိုးတွေဒီကျွန်တော်တို့ကဘာဖြစ်မလဲဆိုလို့ရှိရင် floating value တွေဖြစ်ပါတယ်အဲ့တော့ floating value တွေဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ကဒီမှာဆိုလို့ရှိရင်ဒါကသူ့ရဲ့ဒီ manual book ပေါ့နော်ဒီ central bank 3200ရဲ့ manual book လေးပါအဲ့မှာဆိုရင်ဒါကကျွန်တော်တို့ဒီVA ပေါ့နော် V1 နဲ့ neutral နဲ့ဆိုလို့ရှိရင်ဒါက line 1နဲ့ neutral နဲ့သုံးတာပေါ့နော်အဲ့မှာဆိုရင်သူ့ format က floating ပေါ့အဲ့တော့ဒီ value တွေဒီ floating တွေဖြစ်တယ်ကျွန်တော်တို့ကဒီ value တွေကိုကျွန်တော်တို့က logo ကိုပို့တယ်ပေါ့နော် programming လုပ်ဖို့အတွက် logo ကိုပို့တယ်အဲ့ဒီအခါမှာကြာလို့ရှိရင် logo မှာကြာတော့ကျွန်တော်တို့ကဘာလုပ်ဖို့လိုလဲဆိုရင်integer နဲ့သူကအလုပ်လုပ်တာပေါ့နော် logo မှာကြာတော့ integer format လေးပြောင်းပေးဖို့လိုပါတယ်အဲ့တော့အခုနံပါတ်1အဆင့်ကျွန်တော်တို့ power meter မှာ setting ချိန်ပြီးသွားပြီအဲ့တော့ power meter က floating value တွေကိုကျွန်တော်တို့ဒီ logo ကိုပို့မယ်ပေါ့နော်အဲ့အတွက်ကြောင့်မလို့ကျွန်တော်တို့က programming လုပ်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ logo soft comfort ထဲကိုကျွန်တော်တို့သွားပါမယ်အဲ့ဒီမှာဆိုရင်ကျွန်တော် diagram mode ကိုရောက်သွားတာပေါ့နော်အဲ့တော့ diagram mode ကိုကျွန်တော်မသုံးဘူး network project ကိုကျွန်တော်သုံးမယ်ဘာလို့လဲဆိုတော့ကျွန်တော် device တွေတစ်ခုနဲ့တစ်ခုချိတ်ဆက်ပြီးတော့အသုံးပြုမှာပေါ့နော် network ချိတ်ပြီးအသုံးပြုမှာဖြစ်တဲ့အတွက်ကြောင့်မလို့network project ကိုကျွန်တော်သွားမယ်သွားပြီးလို့ရှိရင် add new device ပေါ့နော်ဒီကောင်လေးကိုကျွန်တော်နှိပ်ပါမယ်အဲ့တော့ဒီ logo မှာဒီမှာဆိုလို့ရှိရင် logo ကျွန်တော်နောက်ဆုံး logo 8ပေါ့နော် firmware version FS4 ပြီးရင်IP address logo ရဲ့ IP address ကိုကြတော့ကျွန်တော်က3ထားလိုက်မယ်ဒါက IP address ပေးတာပေါ့နော် 192.168.0.3 0 network ထဲမှာပဲထားရမယ်ပြီးရင်ကျန်တဲ့ဥစ္စာကဒီပုံစံတိုင်းပဲပြီးရင် okay နဲ့ကျွန်တော်ထွက်လိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော် PC နဲ့ကျွန်တော်ဒီ logo နဲ့ချိန်တာပေါ့နော်အဲ့တော့ဒီရောက်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဘာလုပ်ဖို့လိုလဲဆိုရင်စတော့ကကျွန်တော် power meter value တွေကို logo ကိုလာပြီးတော့ချိတ်ဖို့အတွက်ပေါ့နော်လာပြီးတော့ပို့ဖို့အတွက်ဆိုလို့ရှိရင်သူ့ကိုကျွန်တော်တို့ဗာထည့်ပေးမလဲဆိုရင် right click ထောက်ပြီးတော့ဒီနေရာမှာadd client connection ထည့်ပေးမယ်ပေါ့နော် client connection မှာကျွန်တော်တို့ Modbus TCP သုံးတာဖြစ်တဲ့အတွက်ကြောင့်မလို့ဒီ Modbus connection ဆိုတာလေးကိုရွေးပေးမယ်အဲ့တော့ဒါဆိုလို့ရှိရင် Modbus connection ဆိုပြီးတော့ဒီလို box လေးတစ်ခုထပ်ကြလာမယ်ပေါ့နော်အဲ့တော့ဘယ်ဘက်အချမ်းမှာရှိတဲ့ကောင်လေးဒီဒါက logo ရဲ့ပုံလေးပေါ့နော် logo ရှိမယ်ဒီဘက်ကကျကျွန်တော်တို့အပြင်ကနေမှလာမဲ့ကောင်လေးရှိပါမယ်အဲ့တော့ဒီမှာဒီကျွန်တော်တို့ကဘာသုံးတာလဲဆိုရင်ကျွန်တော်ကpower meter ရဲ့ IP address ပေါ့နော် power meter နဲ့ချိန်ပြီးသုံးပါဆိုတော့ power meter IP address လေးကိုထည့်ပေးပါမယ်အဲ့တော့192.168.0 ပြီးလို့ရှိရင် power meter ပေးခဲ့တာ13ပေါ့နော်အဲ့ logo က3 power meter ကိုကျွန်တော်13ပေးထားတယ်အဲ့တော့ဒီကောင်လေးကျွန်တော်တို့သုံးလိုက်မယ်အဲ့တော့ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကVM နဲ့ကိုကျွန်တော်တို့ကထည့်တာပေါ့နော် VM နဲ့ကိုထည့်တာဆိုတဲ့ဥစ္စာကကြတော့ဒီကောင်လေးနဲ့ကျွန်တော်တွဲပြီးရှင်းပြပါမယ်ဒီလိုမျိုးပေါ့နော် variable word နဲ့ကျွန်တော်ထည့်ပြီးတော့အသုံးပြုတာဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့က VW0 ကနေစပြီးတော့သုံးမယ်ပေါ့နော်ဒီကောင်ကိုသုံးမယ်သူဒီဘာလဲဆိုတော့ read write နှမျိုးလုံးသုံးလို့ရတယ် holding register ကိုသုံးတာပေါ့နော်အဲ့ဒီခါကျတော့သူ့ကိုကျွန်တော်တို့ကဘာနဲ့စပြီးတော့ပေးလိုက်မလဲဆိုရင် address ကို VW0 နဲ့ကျွန်တော်စပြီးပေးလိုက်ပါမယ်
အဲ့တော့ကျွန်တော်တို့ဒီ data တွေဒီdigital မဟုတ်ဘူး analog value တွေဖြစ်တဲ့အတွက် floating value တွေဖြစ်တဲ့အတွက်ကြောင့်မို့လို့ဒီနေရာမှာကျွန်တော်ကဘာသုံးမလဲဆိုရင် VW ကိုသုံးပါမယ်အဲ့တော့ address ကိုကျွန်တော်0ကနေပဲစာပြီးပေးမယ်length ကိုကျွန်တော်က2ထားလိုက်မယ် direction ကကြတော့ကျွန်တော်ဒီဘက်ကနေမှ power meter ကနေမှဒီ logo ကိုလာမှာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီဘက်ကိုဘယ်ဘက်ကိုပေါ့နော်ဘယ်ဘက်ကိုမျှပြတဲ့ဟာလေးကျွန်တော်ရွေးလိုက်မယ်အဲ့တော့ကျွန်တော်တို့သုံးပါသည်variable word သုံးတာဖြစ်တဲ့အတွက်ကြောင့်မို့လို့သူဒီ holding register ဖြစ်တဲ့အတွက်ကြောင့်မို့ HR ကိုကျွန်တော်တို့ရွေးလိုက်မယ်အဲ့တော့ဒီနေရာမှာကျွန်တော်တို့ဖတ်မဲ့ value တွေပေါ့နော်အဲ့ဒါတွေကိုကျွန်တော်တို့စဉ်းစားရမယ်ကျွန်တော်တို့ဘာတွေဖတ်မလဲဆိုရင် voltage ဖတ်မယ်နောက်ပြီးလို့ရှိရင် current ဖတ်မယ်သူရဲ့power ပေါ့နော်watt ဘယ်လောက်ရှိလဲဆိုတာဖတ်မယ်ပြီးလို့ရှိရင် frequency ဒါမျိုးတွေဖတ်မှာပေါ့နော်အဲ့တော့ကိုလိုချင်တဲ့ value တွေဖတ်မှာဖြစ်တဲ့အတွက်ကြောင့်မလို့ဒီညမှာဟိုဘက်ကလာတဲ့ address ကဘာဖြစ်မလဲပေါ့နော်ဒီဟာလေးကိုကျွန်တော်တို့တစ်ချက်ကြည့်ပါမယ်အဲ့တော့ကျွန်တော်တို့ဒီမှာpower meter ရဲ့ manual book လေးကိုကျွန်တော်ပြန်သွားလိုက်မယ်ပေါ့နော်သူရဲ့ offset value တွေကျွန်တော်တို့ထည့်ပေးဖို့လိုတာပါအဲ့တော့အဲ့မှာဆိုလို့ရှိရင်ဒီမှာဆိုရင်ကျွန်တော်တို့အခုတုံးထားတာဒီဒီ line 1က voltage ကိုကျွန်တော်တို့တုံးတာပေါ့နော် neutral နဲ့အဲ့မှာဆိုလို့ရှိရင် offset ဒီသူကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ကတစ်ပေါင်းပေးရတယ်ပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့ကသူ့ offset တမိုးစီ11ဆိုလို့ရှိရင်ကျွန်တော်တို့ကတစ်ပေါင်းလိုက်လို့2ပေါ့နော်အဲ့တော့2ဆိုလို့ရှိရင်သူ့ရဲ့ဒီ power meter ရဲ့ voltage တမိုးကို logo ကဖတ်လို့ရပြီပေါ့နော်အဲ့တော့ဒီမှာကိုကျွန်တော်တို့ကဖတ်လိုက်လို့ရှိရင် offset တမိုးက1အဲ့တော့1ဆိုလို့ရှိရင်ကျွန်တော်တစ်ပေါင်းလိုက်တော့ဒီနေရာမှာကျွန်တော်တို့က2ထည့်လိုက်မယ်ဒါဆိုရင်2 watt ဒီဘက်မှာလည်း2 watt တင်ရပေါ့နော်2 watt ကနေမှဒီဘက်2 watt စီကိုကျွန်တော်ချိန်လိုက်တယ်ပေါ့နော်လောလောဆယ်ဒီတစ်ခုပဲကျွန်တော်ရင်ထည့်ကြည့်ပါမယ်ဒါဆိုလို့ရှိရင်ဒီမှာကျွန်တော်တို့က variable watt ပေါ့နော် VW ကိုရွေးတယ်အဲ့တော့ VW ဒီကျွန်တော်တို့က holding register ဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာ HR ကျွန်တော်တို့ရွေးတယ် direction ရွေးတယ်ပြီးရင်သူ့ကိုbyte ဘယ်လောက်အနေနဲ့သုံးပါလဲပေါ့နော်ဒီမှာဆို2 watt ကျွန်တော်တို့သုံးလိုက်တယ်2 watt သုံးမယ်ဒီဘက်မှာ2 watt ပေါ့နော်ဒါလေးကျွန်တော်တို့ရွေးလိုက်တယ်အဲ့တော့ဒီမှာထားမယ့် setting ဒီ port က502ပဲထားပေးရမယ်ပြီးရင်သူ့ရဲ့ IP address နှစ်ခုပေါ့နော်ဒီကောင်ရှိမယ်ဒါလေးပါပဲအဲ့တော့ပထမဆုံး voltage ကိုအရင်ဖတ်ကြည့်အောင်ဒီ setting လေးကျွန်တော်တို့ထည့်ပြီးသွားပြီဆိုရင် okay နဲ့ထွက်လိုက်ပါမယ်အဲ့ဆိုလို့ရှိရင် setting ထည့်ပြီးသွားပြီဆိုရင်ဒီနေရာမှာအဝါရောင်ဒီလိုပုံစံလေးနဲ့ပြောင်းသွားပါလိမ့်မယ်ဒါက Modbus client တစ်ခုထည့်ထားတာပေါ့နော်ဒီပုံစံလေးပြတာပါအဲ့တော့ကောင်လေးကျွန်တော်တို့ထည့်ပြီးသွားပြီဆိုလို့ရှိရင်ဒီနေရာမှာစပြီးတော့ programming ရေးလို့ရပြီပေါ့နော်အဲ့တော့ပထမဦးဆုံးModbus ဒီ client ဖြစ်တဲ့ဒီ power meter ကနေမှဒီဘက်ကိုလာမယ် power meter ကလာတဲ့ value ဒီကျွန်တော်ဆွမ်းတော့ပြောခဲ့တဲ့ floating value တွေဖြစ်တယ်အဲ့တော့ logo ဒီဘာနဲ့ပဲ deal လုပ်လဲဆိုတော့ integer value နဲ့ပဲ deal လုပ်တယ်ဖြစ်တဲ့ကြောင့်မလို့ဝင်လာတဲ့ floating value တွေအားလုံးကို integer ပြောင်းပြဖို့လိုအပ်ပါတယ်အဲ့ဒီအတွက်ကြောင့်မလို့ဘာသုံးလဲဆိုလို့ရှိရင်ဒီဘက်ထဲမှာသူ့ရဲ့ instruction ထဲမှာဒီ float value ကနေ integer ကိုပြောင်းပေးတဲ့ float to integer converter လေးရှိပါတယ်ဒီဘက် miscellaneous ဆိုတဲ့ထဲမှာပေါ့နော်ဒီမှာ float to integer converter ဆိုတဲ့ကောင်လေးရှိပါတယ်အဲ့ကောင်လေးကိုကျွန်တော်ယူလိုက်ပါမယ်အဲ့တော့ဒီကောင်လေးအကြောင်းကိုကျွန်တော်တို့ကသိကျင်တယ်ဆိုလို့ရှိရင်float to integer converter ဆိုတဲ့ PDF လေးကျွန်တော်တို့ download ရပါတယ်အဲ့တော့ဒီကောင်လေးကိုကျွန်တော်ချက်ပြပါမယ်ဒါက float to integer converter ပေါ့နော်ဒီ logo AFS4 only မှာပဲရပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်သူလည်းပြောထားတယ်ပေါ့နော် logo က integer နဲ့ပဲသူလုပ်တယ်အဲ့တော့ကျွန်တော် float value တွေကိုတခြားဒီပေါ့နော်ဒီ A7 ဖြစ်ဖြစ် Modbus Protocol ကနေမှဖတ်ချင်တယ်ဆိုလို့ရှိရင်ဘာလုပ်ဖို့လိုလဲဆိုလို့ရှိရင်ဆုံးတော့ပြောသလိုမျိုးfloat value တွေကို integer ပြောင်းပေးဖို့လိုအပ်ပါတယ် logo ဖတ်ဖို့ logo မှာ deal လုပ်ဖို့အတွက်ပေါ့နော်အဲ့တော့အဲ့ value တွေအားလုံးကိုပြီးလို့ရှိရင်ဘယ်ထဲမှာသုံးလဲဆိုရင် VM ထဲမှာသုံးတယ်တရားလေးကိုကျွန်တော်တို့ဆက်ပြီးတော့ကြည့်ကြည့်အောင်အဲ့တော့အခုလောလောဆယ်ကျွန်တော် float to integer converter လေးတစ်ခုယူလိုက်တယ်ပေါ့နော် B001 ဆိုတဲ့ block လေးကိုယူလိုက်တယ်အဲ့တော့သူဒီကျွန်တော်တို့ကဘာ address ကိုသုံးတာလဲဆိုရင်ကျွန်တော်တို့ရေးခဲ့တဲ့ဒီမှာရေးခဲ့တဲ့0 address ကိုသုံးခဲ့တာပေါ့နော်အဲ့တော့ VM address မှာကျွန်တော်တို့ဒီမှာ0ရွေးပေးမယ်resolution ကတော့နောက်ပြီးမှဆက်ပြောပြပေးပါမယ်เนาะ resolution တော့ဒီတိုင်းပဲထားပါမယ်ပြီးရင် okay နဲ့ထွက်လိုက်မယ်အဲ့တော့ပြီးသွားပြီဆိုလို့ရှိရင်သူ့ရဲ့ data value တွေကျွန်တော် amplify လုပ်ဖို့အတွက်analog amplifier ဆိုတဲ့ကောင်လေးထပ်သုံးပါမယ်
ရင်ကျွန်တော်ဒီနှစ်ခုကိုချိန်ပေးမယ်အဲ့တော့ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒီကဒီ analog value တွေဖြစ်တာanalog value တွေ amplify လုပ်တာဖြစ်တဲ့အတွက်ကြောင့်သူ့ data ကိုသိဖို့အတွက် analog memory တစ်ခုလိုတယ်ပေါ့နော် memory address လေးတစ်ခုလိုတယ်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်ကဒီမှာ analog memory analog flag ဆိုတဲ့ကောင်လေးပေါ့နော်ဒီကောင်လေးကိုကျွန်တော်ယူလိုက်မယ်ဒီသူ့ data တွေကိုသိဖို့အတွက်ပေါ့နော်အဲ့တော့ဒီဟာလေးကျွန်တော်ယူလိုက်မယ်အဲ့တော့ဒီ amplify လုပ်တဲ့ function block လေးကိုကျွန်တော်တို့ဒီမှာ double click နဲ့ထောက်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ sensor no sensor ထည့်လိုက်မယ်ပေါ့နော် sensor မဟုတ်ဘူးကျွန်တော်တို့ဒီကနေမှာ value တွေကို amplify လုပ်ချင်တာဖြစ်တဲ့အတွက်ကြောင့်ဒီတိုင်းပဲ no sensor ကိုကျွန်တော်ရွေးပေးလိုက်မယ်ဒီအောက်ကကျတော့ကျွန်တော် decimal place ပေါ့နော်လာတဲ့ value တွေကို decimal ဘယ်နဲ့နေရာမြင်ချင်တာလဲဆိုတာလေးပြောင်းလို့ရတဲ့နေရာလေးပါဘယ်လိုဆိုတော့ဒီကောင်လေးဒီတိုင်းပဲထားလိုက်ပါအောင်မယ် okayလာပြီးသွားပြီဆိုလို့ရှိရင်တော့ဘာလုပ်မလဲဆိုရင်ဒီ data တွေကျွန်တော် monitoring logo ပေါ့နော်logo မှာ monitoring ကြည့်ဖို့အတွက်ကျွန်တော် message test ဆိုတဲ့ဟာလေးလိုက်ပါmiscellaneous ထဲမှာပဲရှိပါတယ် message test လေးကျွန်တော်ယူလိုက်မယ်ပြီးလို့ရှိရင်သူ့ကိုကျွန်တော်ကဘာနဲ့ပိတ်ပေးရလဲဆိုရင်open connector ဆိုတဲ့ကောင်လေးနဲ့ပိတ်ပေးရပါတယ်ဒါသူ့ကိုသုံးမယ်ဆိုလို့ရှိရင်သုံးရတဲ့ block လေးပေါ့နော်အဲ့တော့ဒီ message text လေးဒီ screen မှာပေါ့နော် logo ရဲ့ display မှာပေါ်နေဖို့အတွက်ဆိုလို့ရှိရင်ဒီ message text လေးကို enable လုပ်ဖို့လိုတယ်ပေါ့နော်အဲ့တော့သူ့ကိုကျွန်တော်က enable လုပ်လိုက်မယ်ဒါဒီကျွန်တော် enable လုပ်လိုက်တယ်ပေါ့နော် enable လုပ်လိုက်ပြီဆိုရင်ကျွန်တော် logo စပြီးတော့ power လုပ်တာနဲ့ဒီ message text လေးကဒီ display မှာပြနေမှာပေါ့နော်အဲ့တော့ဒီ display မှာကျွန်တော်ဗာပြချင်တာလဲပေါ့နော်အဲ့တော့သူ့ကိုကျွန်တော်ကရေးဖို့အတွက်ဆိုလို့ရှိရင်သူ့ double click ထောက်လိုက်မယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီ area လေးမြင်ရမယ်ပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့ကဘာပဲသုံးပါလဲဆိုတော့ logo display ပဲသီးသန့်သုံးပါပေါ့နော်အဲ့တော့ဒီ message destination မှာ logo display only ပဲကျွန်တော်ရွေးလိုက်မယ်ဘာလို့လဲဆိုတော့ text display ဆိုတာနဲ့ကျွန်တော်ထပ်ပြီးတွဲလို့ရတာဆိုတော့ဒီလိုမျိုး logo တစ်ခုပဲသုံးတာဖြစ်တော့ကြောင့်မို့ဒီ logo display only ပဲသုံးလိုက်တာပေါ့နော်အဲ့တော့ဒီနေရာမှာကျွန်တော်တို့ logo display မှာပေါ်ခြင်းတဲ့စာတွေကျွန်တော်တို့ရေးလို့ရပါတယ်ထိပ်ဆုံးမှာကျွန်တော် energy monitor ဆိုပြီးရေးလိုက်တယ်ပေါ့နော်အဲ့တော့နောက်တစ်ခုကကျွန်တော်တို့ကဘာ value ပထမဆုံးကြည့်မှာလဲဆိုတော့ voltage value ကျွန်တော်တို့အရင်ကြည့်မှာပေါ့နော်အဲ့တော့ဒီနေရာမှာပေါ်ခြင်းတဲ့ value လေးကျွန်တော်ချက်ရေးလိုက်မယ်ပြီးလို့ရှိရင်ဒီအကွက်မှာဘာပေါ်မလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာအခုသုံးခဲ့တဲ့နေရာမှာကျွန်တော်တို့ပထမဆုံးသုံးခဲ့တာဒီ V00 1ပေါ့နော် V001 ကနေမှာamplify လုပ်တဲ့ value ဒီ V002 စီကိုရောက်တာအဲ့တော့ V002 စီက valueသူ့ရဲ့ amplify လုပ်ပြီးတဲ့တန်ဖိုးပေါ့နော်အဲ့ value AH လေးကိုကျွန်တော်ရွေးလိုက်မယ်သူ double click နှိပ်လိုက်မယ်ဒါဆိုရင်ဒီနေရာမှာဘာဖြစ်လဲဆိုတော့ဒါကဒီအစိမ်းရောင်အကွက်လေးဒီ logo ရဲ့ display မှာပေါ်မဲ့နေရာလေးပေါ့နော်အဲ့တော့ထိပ်ဆုံးမှာ energy monitor ဆိုတဲ့စာလေးကျွန်တော်ထည့်လိုက်တဲ့စာလေးပေါ်မယ်ပြီးရင်ဒီတကွက်ကြော်မှာ V equal to ဆိုပြီးတော့V ရဲ့နောက်မှာကျတော့ voltage ဖတ်လို့ရတဲ့တန်ဖိုးလေးကိုကျွန်တော်ပေါ်ချင်တာအဲ့တော့ကြောင့်မလို့သူ့နောက်မှာဒါလေးကျွန်တော်ထည့်လိုက်တယ်ပြီးရင်နောက်ကunit ပေါ့နော် V ဒါလေးကျွန်တော်ထည့်လိုက်တယ်ပြီးသွားရင် okay နဲ့ကျွန်တော်ထွက်လိုက်မယ်ဒါဆိုလို့ရှိရင်ဒီ float to integer converter ကနေမှာ amplify လုပ်တဲ့ value ကို display မှာလာပေါ်မှာဖြစ်ပါတယ်အဲ့တော့ဒီကောင်လေးကိုကျွန်တော်တို့ကdownload ထည့်လိုက်မယ်ပေါ့နော်ဒီပုံမှာ download PC to logo download ထည့်တဲ့ကောင်လေးရှိပါတယ်ဒီကောင်လေးကျွန်တော်နှိပ်ပြီးတော့ download ထည့်လိုက်ပါအဲ့တော့သူ့ download ကိုနှိပ်လိုက်ရင်box လေးတစ်ခုကြာလာတယ်ပေါ့နော်အဲ့ဒီမှာကျွန်တော်တို့ကကိုသုံးတဲ့ဒီethernet ထိုးထားတဲ့ LAN ကြိုးထိုးထားတဲ့ဒီinterface အပေါက်ရဲ့နာမည်လေးကျွန်တော်တို့ရွေးပေးမယ်ပြီးလို့ရှိရင်ကိုသုံးမဲ့ပေးခဲ့တဲ့ဒီ logo ရဲ့ IP address ပေါ့နော် IP address ကိုကျွန်တော်တို့ကဒီမှာရေးပေးမယ်အဲ့တော့ logo ကိုကျွန်တော်3ပေးတာတော့ 192.168.0.3 ပေါ့နော်ဒါလေးကျွန်တော်ရွေးလိုက်တယ်ပြီးရင်ကျွန်တော် test နဲ့စစ်လိုက်မယ်ဒါဆိုရင် connection ရှိတယ်ပေါ့နော်အဲ့တော့ zero network ကိုယ့်ရဲ့ဒီ PC ရလဲ zero network ထဲမှာရှိနေဖို့လိုတာပေါ့နော် device နှစ်ခုဒီ logo ဒီ zero network ထဲမှာရှိတယ်ကိုယ့်ရဲ့ programming လုပ်မဲ့ PC engineering station ကလည်း zero network ထဲမှာရှိဖို့လိုအပ်ပါတယ်ဒါမှပဲ device နှစ်ခုကချိန်လို့ရမှာပေါ့နော်အဲ့တော့ဒါကကျွန်တော်တို့ PC ကိုကျွန်တော် zero network ထားတာလေlogo ကလည်း zero network ထဲမှာရှိတာမလို့ကျွန်တော်ချိန်လို့ရတယ်ပေါ့နော်ပြီးသွားရင် okay နဲ့ထွက်လိုက်ပါမယ်အဲ့တော့ logo ဒီ run mode ကဖြစ်နေတာအတွက်ကြောင့်မလို့သူအရင်ဆုံးရက်ဖို့လိုတယ်အဲ့မှာသူက stop mode ပြောင်းมาလားလို့မေးတယ်ပေါ့နော် yes နဲ့ထွက်လိုက်မယ်အဲဆိုရင် program ထည့်လိုက်တယ် program ထည့်ပြီးသွားပြီးခါမှာ logo ကိုပြန်ပြီးတော့ run ပါလားဆိုပြီးပြန်မေးတယ်ပေါ့နော် yes ပြန် run ပါမယ်အဲဒါဆိုရင်ဒါ logo လေးကို download ထည့်လိုက်ပြီပေါ့နော်
ဆိုတော့က energy meter နဲ့မလာတဲ့ value voltage တန်ဖိုး value လေးတစ်ခုကိုဒီမှာကျွန်တော် programming ရေးပြီးတော့ logo တွေကိုကျွန်တော်ထည့်လိုက်တယ် hardware တွေကိုထည့်လိုက်တယ်ပေါ့နော်အဲ့တော့သူ့ကိုကျွန်တော် online test ကြည့်ရအောင်အဲ့တော့ဒီမှာ online test ဆိုတဲ့ကောင်လေးရှိပါတယ်ဒါကကြတော့အခုချိန်ထားတဲ့ logo မှာပေါ်မဲ့ value တွေအကုန်လုံးကို online monitoring ကြည့်လို့ရမယ့်ကောင်လေးပေါ့နော်အဲ့တော့ဒီကောင်လေးကိုကျွန်တော်နှိပ်လိုက်မယ် online test ဆိုတဲ့ကောင်လေးဒါဆိုလို့ရှိရင်ဒါ online test ချိန်လိုက်ပြီပေါ့နော်ချိန်လိုက်ပြီဆိုတဲ့အခါမှာဒီအောက်နားလေးမှာlogo ရဲ့ display မှာလည်းမြင်နေရမှာဒီလိုပုံစံမျိုးလေးတိုင်းပဲမြင်ရမယ်ပေါ့နော်အဲ့တော့ကျွန်တော် logo က display ကိုတော့မပြတော့ဘူးဒီကနေလည်းကြည့်လို့ရတာဆိုတော့ဒီအောက်မှာကျွန်တော်ဒီ monitor ကြည့်လို့ရတဲ့ဒီ icon လေးရှိပါတယ်ကြောင်းဒါကကျွန်တော်တို့က value တွေကိုPC ကနေပဲ monitoring ကြည့်လို့ရတာပေါ့နော်အဲဒီကောင်လေးကျွန်တော်နှိပ်လိုက်ပါမယ်ဒါဆိုရင်အခုကျွန်တော်ဒီမှာကြည့်ကြည့်မယ်ဆိုရင် monitor မှာ2240ဆိုပြီးတော့ပေါ်နေတာပေါ့နော်အဲ့တော့ဘာဖြစ်လဲဆိုရင်ကျွန်တော် decimal place ကိုကျွန်တော်တို့ကမရွေးထားဘူးပေါ့နော်မရွေးထားတဲ့ခါကျတော့ကျွန်တော်တို့ကသူ့ကိုကျွန်တော် decimal place လေးကျွန်တော်ရွေးပေးလိုက်မယ်အဲ့တော့ online လေးကျွန်တော်တစ်ချက်ပြန်ဖြုံးလိုက်မယ်ဒီနေရာမှာဒီ analog amplifier မှာကျွန်တော်သူ့ကို1ထားလိုက်မယ်ပေါ့နော် okay ပြီးရင်ကျွန်တော် download ပြန်ထည့်လိုက်မယ်โอเคအဲ့တော့ decimal place မှာကျွန်တော်တို့က1ထားရတယ်ဒီမှာကျတော့ကျွန်တော်တို့ကပေါ်မဲ့ resolution ပေါ့နော် resolution ကဘာဖြစ်နေလဲဆိုရင်ကျွန်တော်တို့က 0.1 ထားလာတယ်ပေါ့နော် 0.1 မဟုတ်ဘဲနဲ့ကျွန်တော်တို့ကပေါ်မဲ့တန်ဖိုးအတိုင်းပဲ point နဲ့မဟုတ်ဘဲနဲ့ဒီတိုင်း220ဆို220အတိုင်းပေါ်ချင်တာဆိုတော့ဒီနေရာပါ resolution ကိုကျွန်တော်1ထားလိုက်ပါမယ် okay ဒါဆိုရင်ကျွန်တော်ဒီမှာကြည့်လိုက်ပါမယ်okay decimal place ကိုကျွန်တော်စတော့1တနေရာထားလိုက်လို့ပေါ့နော်အဲ့တော့သူ့ကိုတစ်ချက်ပြန်ပြင်လိုက်မယ် decimal place ကို0ပြန်ထားလိုက်မယ် okay ဒါဆိုရင် quantity ပေါ့နော်ကျွန်တော်တို့ဒီမှာ2 volt ဆိုပြီးတော့အပြင်မှာဖတ်လိုက်ရတဲ့တန်ဖိုးလေးကျွန်တော်တို့ရသွားပါလိမ့်မယ်အဲ့တော့ဒီကောင်လေးကိုကျွန်တော်တစ်ချက်ကင်မရာလေးနဲ့ကျွန်တော်ပြပါမယ်ဒီမှာ222ပေါ့နော်222ဖြစ်နေတယ်logo မှာလည်းသူ့ရဲ့ value 222ပြနေပေါ့နော်ပြောင်းသွားတဲ့တန်ဖိုးတိုင်းလိုက်ပြီးတော့ပြောင်းသွားပါလိမ့်မယ်အဲ့တော့ဒါကဘာလဲဆိုလို့ရှိရင်တို့က logo power meter ကနေမှlogo ပေါ်ကိုdata တစ်ခုပို့လိုက်တာပေါ့နော်အဲ့တော့ကျန်တဲ့ value ဖြစ်တဲ့ကျွန်တော် current တို့ power တို့လည်းကျွန်တော်ဒီပုံစံအတိုင်းပဲရေးရမှာပဲအဲ့တော့ဒီဟာလေးကျွန်တော်ဆက်ရေးကြည့်အောင်အဲ့တော့ကျွန်တော် online test လေးပိတ်လိုက်မယ်အဲ့တော့ဒါက voltage အတွက်တစ်ခုပြီးသွားပြီပေါ့နော်သုံးရတဲ့ function ကကျွန်တော်3ခု function block 3ခုပဲသုံးသွားတာပေါ့နော်အဲ့တော့ message test လေးကိုကျွန်တော်ဒီ banner ရွှေ့လိုက်မယ်ပြီးတော့နောက်ထပ် float to integer converter တစ်ခုထပ်ယူမယ်ပြီးရင် analog amplifier တစ်ခုထပ်ယူမယ်ပြီးရင် to memory analog memory value သိမ်းဖို့အတွက် analog memory flag တစ်ခုယူမယ်အဲ့တော့နောက်တစ်ခုတိုးသွားပြီဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်ဒီနေရာလေးမှာကျွန်တော် Modbus connection ပေါ့နော်ဒီအဝါရောင်ဒီကောင်လေးကိုကျွန်တော်ထပ်ပြီးတော့ဝင်လိုက်ပါမယ်ဒီနေရာမှာကျွန်တော်ထပ်ပြီးတော့ data တွေထပ်တိုးရမှာပေါ့နော် voltage တစ်ခုမဟုတ်တော့ဘူးစထား value တွေပါဖတ်မှာဆိုတော့ဒီနေရာမှာကျွန်တော်ထပ်ပြီးတော့နှိပ်လိုက်မယ်အဲ့တော့နောက်တစ်ခုအနေနဲ့သူက2 watt ပေါ့နော်2 watt ဆိုတော့သူက4 byte ချသွားတာပေါ့နော်2 watt ဆိုတော့4 byte ချသွားတာဖြစ်တော့ကြောင့်0ပြီးရနဲ့ address က4သူက automatic ပြောင်းပြီးသွားတာပေါ့နော်အကယ်လို့1 watt ဆိုလို့ရှိရင်တော့သူက2 byte နေရာယူတာဖြစ်တဲ့အတွက်ကြောင့်မလို့0ပြီးရနဲ့2ကိုရောက်သွားမှာပေါ့နော်အခုကျွန်တော်တို့ကဒီမှာ2 watt memory address နေရာသုံးလိုက်တာဖြစ်တဲ့အတွက်ကြောင့်မလို့byte 4ခုသာချသွားတာပေါ့နော်အဲ့တော့နောက်တစ်ခု0ကနေ4ဖြစ်သွားတယ်
သူ့ကိုလည်းကျွန်တော်တို့2 watt သုံးမယ် direction ကလည်း power meter နေမှာ logo စီလာမယ်အဲ့တော့ဒါဒီဆုံးတော့ကျွန်တော်တို့ဖတ်ခဲ့တာဒီဒီ offset တန်ဖိုးပေါ့တစ်ပေါင်းလိုက်တဲ့တန်ဖိုး2ပေါ့နော်2ဒါဒီ voltage အတွက်ဖတ်တာ current အတွက်ဆိုလို့ရှိရင်ရောဘယ်တန်ဖိုးဖတ်ရမှာလဲဆိုတာကို manual book ကနေမှသွားပြင်ပြီးတော့ကြည့်လို့ရပါတယ်အဲ့ဒါကဆုံးတော့ကျွန်တော်တို့ဖတ်ခဲ့တာက voltage ပေါ့နော်အဲ့တော့ current အတွက်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ13ပေါ့နော်သူရဲ့ offset value က13အဲ offset 13ကိုကျွန်တော်တို့1ပေါင်းပြီးတော့14ပေါ့နော်14ဆိုတာလေးကျွန်တော်ထည့်လိုက်ပါမယ်ဒီနေရာမှာ14အဲ့တော့နောက်ကျန်တဲ့ဥစ္စာလေးကျွန်တော်တစ်ခါလေးထပ်ဖြည့်လိုက်မယ်ပေါ့နော်အဲ့တော့ဘာလဲဆိုလို့ကျွန်တော်တို့တစ်ခုကကျွန်တော် power ကြည့်မယ် power ဆိုလို့ရှိရင်လည်း VW ၄ခုချလိုက်တော့8ဖြစ်သွားမှာပေါ့နော်8ပြီးရင်2 watt ပဲကျွန်တော်သုံးမယ် direction ကpower meter နေမှာ logo ပဲအဲ့တော့ holding register ပဲပြီးရင်သူ့တန်ဖိုးကဘယ်လောက်လဲမသိ power ပေါ့နော် power ဆိုလို့ရှိရင်လည်းဒီကနေသွားပြန်ကြည့်လို့ရတယ် power ရဲ့ offset value ကဒီမှာပေါ့နော်active power ဆိုပြီးကျွန်တော်တို့ကဒီ A ကနေပဲVA ပေါ့နော် VA ကနေပဲသုံးတာဖြစ်လို့ကြောင့်ကျွန်တော်တို့ active power A ကိုကျွန်တော်တို့ကြည့်လိုက်တဲ့အခါမှာ25ပေါ့နော်25ဆိုတော့သူ့ကိုကျွန်တော်တို့က1ပေါင်းလိုက်တော့26အဲ့တော့ power တန်ဖိုးဆိုရင်ကျွန်တော်တို့ဒီမှာ26နောက်တစ်ခုကကြတော့ကျွန်တော်တို့ဗာကြည့်မလဲဆိုရင် frequency ကြည့်မယ် frequency ဆိုလို့ရှိရင်ဒီမှာ55ပေါ့နော်55မှာကျွန်တော် frequency ကြည့်လို့ရတယ်အဲ့တော့55ကိုတစ်ပေါင်းတော့56 value ကိုကျွန်တော်ဒီမှာထည့်လိုက်မယ်VW 8ကိုထပ်ပြီးတော့4ပေါင်းတော့12ပြီးရင်2 watt direction ကဒီတိုင်းပဲVR 3 VW 3တာဖြစ်လို့ရမလို့ holding register ပြီးရင်56 2 watt ဒီတိုင်းပဲပေါ့နော်အဲ့တော့နောက်တစ်ခုကကျွန်တော်မလို့တော့ delete နဲ့ဖြတ်လိုက်မယ်အဲ့တော့ဒီလေးခုပေါ့နော် voltage current ပြီးရင် power ပြီးရင် frequency ပေါ့နော်ဒီလေးမျိုးကျွန်တော်ထည့်လိုက်ပါမယ်အဲ့တော့ဒီဘက်က watt တွေဒီ2 watt စီချသွားတာဆိုတော့4 byte စီကျွန်တော်တို့ချထားတယ်ဒီမှာက HR 56ပြီးသွားရင်တော့ okay နဲ့ထွက်လိုက်ပါမယ်အဲ့တော့ဒီမှာဒီကျွန်တော်တို့သုံးထားတာဒီ VM VM0 ပေါ့နော်နောက်တစ်ခုဒီကျွန်တော်တို့ VM4 ပေါ့နော် VM4 အဲ့တော့ကျွန်တော်တို့နောက်ထပ်ဒီပုံစံအတိုင်းပဲကျွန်တော်တို့ထည့်ယူမယ်ဆိုတော့သူ့ကို copy ပွားလိုက်လဲရပါတယ်အဲ့တော့ဒီကောင်ဒီဒါက for current အတွက်ပေါ့နော်နောက်တစ်ခုအတွက်ဆိုလို့ရှိရင်ဒီလိုဟာဒီမှာသူ့ရဲ့ address ကို8ပြောင်းလိုက်မယ်ပြီးရင်သူ့ရဲ့ value ကိုကြတော့12ပြောင်းလိုက်မယ်အဲ့တော့အခု voltage ရဲ့ current ရဲ့ power ရဲ့ frequency ရဲ့ဒီ value တွေကိုကျွန်တော်တို့ display မှာပြဖို့အတွက်ဆိုရင်ဒီမှာထပ်တိုးလိုက်မယ်ကျွန်တော်တို့ကတိုးခဲ့တဲ့အတိုင်းပဲနောက်တစ်ခုကကြတော့ current ဆိုတော့ I ပြီးရင်ကျွန်တော် current ရဲ့amplifier ကကြတော့05 07 09တခုစီပေါ့နော်အဲ့ကောင်လေးကောင်လို့ကျွန်တော်တို့က display မှာထည့်လိုက်ပါမယ်05 amplify လုပ်ပြီးသားတန်ဖိုးပြီးရင်သူ့နောက်မှာကျွန်တော်က current ဆိုတော့ ampere နဲ့ပြမယ်ပြီးရင်နောက်တစ်ခုက power ပြီးလို့ရှိရင်လည်းသူ့ amplify တန်ဖိုး5ပြီးတော့ကျွန်တော်က7 amplify တန်ဖိုးထည့်မယ်ပြီးရင်unit က watt နောက်တစ်ခုကျတော့ frequency ပေါ့နော် frequency ဒီကကျတော့P009 ပေါ့နော်သူ့ကိုလည်း amplify တန်ဖိုးထည့်မယ်ပြီးသွားရင်သူကကျတော့ hertz ပေါ့ဒါကကျွန်တော်ဒီ display မှာပေါ်မဲ့နေရာလေးတွေကိုနေရာချလိုက်တာပေါ့နော်ထိပ်ဆုံးမှာခေါင်းစဉ်တက်ထားတယ်
ဒီ date တွေတိုင်းနေထည့်လို့တော့ရတယ်ပေါ့နော်ဒီကောင်တော့မထည့်တော့ဘူးပြီးရင်ကျွန်တော်ပေါ်မဲ့ value တွေအကုန်လုံးကိုကျွန်တော်ဒီလိုမျိုးနေရာချလိုက်တယ်အဲ့တော့ display မှာဒီလိုပုံစံတိုင်းလေးပေါ်ပါလိမ့်မယ်အဲ့တော့သူကြည့်အောင်ကျွန်တော် okay နဲ့ထွက်လိုက်မယ်အဲ့တော့ပြီးသွားပြီဆိုရင်ကျွန်တော်ဘာလုပ်မလဲဆိုရင် download ထည့်လိုက်ပါမယ်လက်ရှိမှာကျွန်တော်ဘာဖြစ်နေလဲဆိုလို့ရှိရင်ဒီလိုပုံစံမျိုးလေးဖြစ်နေပါလိမ့်မယ်ဘယ်လောက်တန်ဖိုးမှမသိဘူးပေါ့နော်decimal နေရာတွေလွဲနေသေးတဲ့ခါကျတော့အဲ့တော့သူ့ကိုကျွန်တော်တို့ကနေရာလေးကျွန်တော်တို့ရွှေ့ပြီးမယ်ပေါ့နော်အဲ့ရှေ့မှာကျွန်တော် voltage ဆိုတာကျွန်တော်တို့ setting ချိန်တယ်လို့ပဲသူ့ကိုပြန်ပြီးချိန်ပေးလိုက်ပါမယ်အဲ့တော့ဒီမှာဒီကျွန်တော်တို့ကampere ဖက်လို့ရအခုကျွန်တော်တန်ဖိုးက 0.38 ampere ရှိတယ်ပေါ့နော်လောလောဆယ်မှာအဲ့တော့0.38 ဖြစ်တဲ့ကြောင့်သူ့ရဲ့နေရာဒီကျွန်တော်တို့က 0.01 ဆိုတဲ့ resolution လေးကိုကျွန်တော်ရွေးလိုက်ပဲပြီးရင် okay ပြီးရင်သူ့ကိုကျွန်တော် decimal place တနေရာထားကြည့်မယ်ပေါ့နော်အဲ့တော့ဒီ current ကိုရင်ကြည့်အောင်ပြီးသွားရင်ကျွန်တော် online test နဲ့ပြန်ကြည့်ပါမယ်အဲ့တော့ဒီမှာကျွန်တော် 3.8 ဖြစ်နေပေါ့နော်တကယ်တမ်း 0.38 ဖြစ်ကမှာအဲ့တော့သူ့ကိုကျွန်တော်တို့ကဘာကြည့်မလဲဆိုရင်ဒီ amplifier မှာdecimal place ကိုကျွန်တော်တနေရာပဲထားထားတယ်ပေါ့နော်အဲ့တော့နောက်တနေရာထပ်ပြီးတော့တိုးကြည့်လိုက်ပါမယ်နေရာပေါ့နော် okay ပြီးရင်ကျွန်တော်ပြန်ပြီးတော့ download ထည့်လိုက်မယ် okay အဲ့ဒါဆိုရင်0. အခုလက်ရှိဖတ်နေတဲ့ 0.3837 ပေါ့နော် ampere တန်ဖိုးရသွားပြီအဲ့တော့ဒီအောက်မှာဆိုလို့ရှိရင်ကျွန်တော်တို့ကဘာဖြစ်နေလဲဆိုရင်ဒီမှာwatt ဒီ frequency ဆိုလို့ရှိရင်နေရာလေးလွယ်နေပေါ့နော်အဲ့ပုံစံတိုင်းပဲကျွန်တော်ပြင်လိုက်ပါမယ်အဲ့တော့ဒါကကြတော့ power 0.1 ပဲထားမယ်ပြီးလို့ရှိရင်decimal place ကိုတနေရာထားလိုက်မယ် okay အဲ့နောက်တစ်ခုက frequency frequency လဲဒီ 0.1 ပဲကျွန်တော်ထားမယ်ပြီးရင်သူတနေရာဒသမနေရာတနေရာထားမယ် okay ပြီးရင်သူကျွန်တော်ပြန်ပြီး download ထည့်လိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ကဒီမှာသူ့ရဲ့တန်ဖိုးလေးဒသမနေရာလေးနဲ့မှန်သွားပြီပေါ့နော်ဒီမှာ power ကြကျွန်တော်တို့ကဒီမှာအရန် ampere နည်းနေသေးတယ်နည်းလို့ပေါ့နော်မပေါ်ဘူးဖြစ်နေတယ်အဲ့ ampere များသွားပြီဆိုလို့ရှိရင်သူ့တန်ဖိုးလေးပြောင်းသွားပါလိမ့်မယ်เนาะဒါလေးကျွန်တော်ဆက်ပြီးကြည့်အောင်အဲ့တော့ဒါဆိုရင်ဒုတိယအဆင့်အနေနဲ့ logo ကနေမှာဒီ power meter ဖတ်လို့ရတဲ့တန်ဖိုးတွေကိုကျွန်တော် monitoring လုပ်ကြည့်ပြီးသွားပြီပေါ့နော် logo စီကိုတော့ရောက်သွားပြီအဲ့တော့ logo ကနေမှာတစ်ဆင့်ဒီဟာတွေအားလုံးကိုကျွန်တော်တို့က IoT ပေါ်ကိုတင်ရတော့မယ်ပေါ့နော်cloud ပေါ်ကိုတင်ရတော့မှာဖြစ်တဲ့အတွက်ကြောင့်မလို့ IoT platform ပေါ်ရောက်တဲ့အခါမှာသုံးရတဲ့ဒီ programming ဒီတစ်ခုရှိပါတယ်အဲ့ဒါကြောင့် Node-RED ပေါ့နော် Node-RED ဒီbrowser base ပေါ့နော် application တွေဖြစ်တဲ့ Node-RED ကိုဒီ logo က data တစ်ဆင့်ကျွန်တော်ထပ်ပို့မယ်အဲ့ကနေမှာတစ်ဆင့် programming လုပ်ပြီးသားလောက်ထားတဲ့ value တွေကျွန်တော်တို့ကcloud ကနေမှပြန်ကြည့်မှာပေါ့နော်အဲ့တော့ဒုတိယအဆင့်အနေနဲ့
logo ကနေ program ရေးပြီးသွားပြီအဲ့တော့ဒီကအခုလက်ရှိဖတ်ထားတဲ့ value ၄ခုပေါ့နော်အဲ့၄ခုကိုကျွန်တော်ဘာလုပ်တော့မလဲဆိုရင် IoT ပေါ်တင်ဖို့အတွက် Node-RED နဲ့ကျွန်တော်တို့ချိန်တော့မယ်ပေါ့နော်ဒါကကြတော့ကျွန်တော်တို့ဒီကနေ logo နဲ့ဆိုတော့ဒီ power meter နဲ့ချိန်တဲ့ဟာလေးပြလာတာပေါ့နော်သူကတော့ဒီမှာ 4 watt အထိသုံးထားတယ်ပေါ့နော်ကျွန်တော်တို့2 watt ပဲသုံးထားပါတယ်ဒါကဆိုတော့ကျွန်တော်ဖတ်တဲ့ဒီ register value တွေကိုသူပြန်ပြလာတာပေါ့နော်ဖတ်လို့ရတဲ့တန်ဖိုးတွေကိုကျွန်တော်တို့က offset တန်ဖိုးတက်ပေါင်းပြီးတော့ရလာတဲ့ value တွေကိုဒီ logo ထဲမှာ setting ထည့်တာပေါ့နော်ဆိုတော့ကျွန်တော်လောက်သွားတဲ့ဟာလေးသူအစင်းစင်းပြန်ပြီးတော့ပြထားပေးတာပါအဲ့တော့ကျွန်တော်တို့ဒီကနေမှတက်စင်ဒီ value တွေကို logo ကိုlogo ကနေမှဒီ Node-RED ပုံကျွန်တော်တို့သွားတော့မယ်ပေါ့နော်အဲ့ဒီတော့ကြောင့်မလို့ကျွန်တော်တို့ဘာလုပ်မလဲဆိုလို့ရှိရင်သူ့ကိုကျွန်တော်တို့ဘာလုပ်ပေးမလဲဆိုရင်နောက်ထပ်အခုပထမထည့်ခဲ့တာကကြတော့ mobile client ကိုထည့်ခဲ့တာပေါ့နော် client ကိုထည့်ခဲ့တယ်နောက်တစ်ခုကကျွန်တော်တို့ကဒီ S7 နဲ့ကျွန်တော်တို့ကဟိုဘက်မှာ Node-RED မှာ S7 connection နဲ့တွားပြီးတော့ server ချိတ်မှာဖြစ်တဲ့အတွက်ကြောင့်မလို့သူ့ကို add server connection မှာ S7 connection ကိုရွေးပေးမယ်ပေါ့နော်အဲ့တော့ဘာလို့ဒီဟာလေးရွေးရတာလဲဆိုတော့ကျွန်တော် Node-RED ပေါ်ရောက်လို့ရှိရင်ပြောပြပေးပါမယ်အဲ့တော့ပထမတစ်ခုကကျွန်တော်ထည့်လိုက်တာဒီ client connection မှာ mobile ကိုကျွန်တော်ရွေးတယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့က power meter ကိုကျွန်တော် client အနေနဲ့သုံးတာဖြစ်တဲ့အတွက်ကြောင့်မလို့ mobile client connection မှာ mobile connection ကိုကျွန်တော်ရွေးတာပေါ့နော်အခုကကြတော့နောက်တစ်ခုကကြတော့ကျွန်တော်တို့ကဒီ data တွေကိုဒီNode-RED ပေါ့နော် Node-RED ပေါ်ပို့မှာဆိုတော့ကျွန်တော်တို့ကserver connection မှာ S7 connection လေးကိုကျွန်တော်ရွေးလိုက်မယ်ပြီးသွားပြီဆိုလို့ရှိရင်ဒီနေရာမှာကျွန်တော်တို့ကTSAP ပေါ့နော် TSAP မှာ30ဆိုတဲ့ဟာလေးကျွန်တော်ဖြည့်ရပါတယ်ပြီးသွားရင်တော့သူအမှန်ချင်းကျွန်တော်ပေးလိုက်မယ် accept all connection request in server side ဆိုတဲ့ကောင်လေးကိုအမှန်ချင်းကုန်ပေးလိုက်မယ်ဒါကဘာအတွက်လဲဆိုလို့ရှိရင်ဒီ data တွေကိုကျွန်တော်တို့ကဒီ Node-RED ကိုပို့ဖို့အတွက်လုပ်ရတာပေါ့နော်ဒါလေးကျွန်တော်လုပ်လိုက်မယ်ပြီးသွားရင် okay နဲ့ထွက်လိုက်မယ်ဆိုလို့ရှိရင်သူ့ကိုထည့်လိုက်ပြီဆိုရင်ဒီမှာနောက်ထပ် connection လေးနှစ်ခုဖြစ်သွားမှာနော်နောက်ထပ်တစ်ခုထပ်တိုးလာတယ်ပထမတစ်ခုကကြတော့ဒီအဝါရောင်လေးပေါ့နော်ဒါကစတော့ကျွန်တော် mobile client နဲ့သုံးခဲ့တဲ့ကောင်ဒီဘက်တစ်ခုကကြတော့အခု server connection မှာ S7 connection နဲ့တွားတဲ့ကောင်ပေါ့နော်နှစ်ခုပေါ့နော်ဒီလိုနှစ်ခုလေးကျွန်တော်ထပ်တိုးလာပါလိမ့်မယ်အဲ့တော့အခုကျွန်တော်တို့ဘယ်အဆင့်ထိရောက်သွားပြီလဲဆိုတော့ကျွန်တော်တို့ကြည့်ကြည့်ရအောင်ဒီကနေမှာပေါ့နော်အခုဒါကတော့ကျွန်တော် connection ပေးထားတဲ့ဒီ network ပုံစံလေးပါအဲ့တော့ power meter ကနေမှာ logo စီကိုကျွန်တော်ရောက်သွားပြီဒီကနေတော့ network switch လေးတစ်ခုခံထားတယ်ပေါ့နော်အဲ့တော့ network switch လေးတစ်ခုကကျွန်တော်ဒီ network တစ်ခုရဲ့ဖြစ်အောင်လို့ပေါ့နော်အဲ့တော့ IoT ကိုကျွန်တော်တို့သွားရတော့မယ်ပေါ့နော် IoT 2040 စီကိုကျွန်တော်တို့ Node-RED သူ့ထဲကိုကျွန်တော်တို့ထည့်ပေးရတော့မယ်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ကဘာလို့ရမလဲဆိုလို့ရှိရင်ဒီ IoT ရဲ့ဒီ configuration တွေဘယ်လိုလုပ်ရတယ်ဆိုတာလေးကျွန်တော်တို့သိဖို့လိုအပ်လာတယ်ပေါ့နော်အဲ့တော့တတိယအဆင့်ကိုကျွန်တော်တို့ရောက်ပြီအဲ့တော့အဲ့တတိယအဆင့်မှာ logo ကိုဒီ IoT ကိုကျွန်တော်တို့ကဘယ်လို configure လုပ်ရဆိုတဲ့ဟာလေးနဲ့အရင်ဆုံးကြည့်လိုက်ပါမယ်IoT နဲ့ပတ်သက်ပြီးအသေးစိတ်ကတော့ကျွန်တော်အရင်တော့တစ်ခါ webinar မှာကျွန်တော်ပြောထားပြီးသားဆိုတော့အသေးစိတ်တော့မသွားတော့ဘူးပေါ့နော်အဲ့ဒါကကျွန်တော် IoT setup လုပ်တဲ့ဥစ္စာလေးပါဒါကတော့သူ့ရဲ့ဒီ hardware ပေါ့နော် hardware မှာကျွန်တော်ဒီမှာလမ်းပေါက်တစ်ပေါက်ပါတာလည်းရှိရဲနောက်နှစ်ပေါက်ပါတာလည်းရှိရပေါ့နော်အဲ့တော့ဒီမှာသူ့ရဲ့အားလေးတစ်ခုရှိမယ်ပြီးလို့ရှိရင်ဒါအထက်ကပုံစံလေးပေါ့နော်ဒီနေရာမှာကျွန်တော် SD card ထည့်တဲ့ slot လေးပါပါတယ်အဲ့တော့လိုအပ်တဲ့ဟာလေးပေါ့နော်လိုအပ်တဲ့ဟာတွေကဘာလို့လဲဆိုလို့ရှိရင်ကျွန်တော် IoT 2040လိုမယ်ပြီးရင် SD card ပေါ့နော်ဘာလို့ဆို OS image ကိုကျွန်တော် SD card ထဲမှာ image ရိုက်ပြီးတင်တာဖြစ်တဲ့အတွက်ကြောင့်ကျွန်တော် SD card လိုပါတယ် SD card ကကျွန်တော် 8GB ကနေမှ 32GB ပေါ့နော်အထိကျွန်တော်သုံးလို့ရတဲ့ SD card လေးထည့်ဖို့လိုအပ်ပါတယ်ပြီးရင် PC လိုတယ်ပေါ့နော် engineering station တွေနဲ့လုပ်ဖို့အတွက်
ပြီးရင် power supply မှာဒါ hardware software အနေနဲ့ဆိုလို့ရှိရင်တော့ဘာလို့လဲဆိုရင်ဒါကWin32Dix Imager ဆိုတဲ့ image ရိုက်တဲ့ software လေးတစ်ခုလိုတယ်ပေါ့နော်အဲ့ဒါကကျွန်တော်တို့ဒီ OS image ကိုရိုက်ဖို့အတွက်သုံးရတဲ့ software လေးပေါ့နော်အဲ့ဒီကောင်လေးကိုကျွန်တော် download လုပ်လို့ရပါတယ်နောက်တစ်ခုကကျတော့ Putty ဆိုတဲ့ကောင်လေးပေါ့နော် Putty ကကျတော့ဒါ IoT ကိုကျွန်တော် setup လုပ်ဖို့အတွက်သုံးတဲ့software ပေါ့နော်နောက်က image file ဒီ image ရိုက်တဲ့ကောင်လေးနဲ့ထည့်ဖို့အတွက် image file လေးလည်းကျွန်တော် download လုပ်လို့ရပါတယ်အဲ့ဒါပထမဆုံးအဆင့်ပေါ့နော်ဆိုတော့ဒီ download လုပ်လို့ရတဲ့ဟာလေးပါ download လုပ်လို့ရတာကကျွန်တော်ဒီSiemens ရဲ့ industrial support online ပေါ့နော်ဒီ industrial support ကနေမှကျွန်တော်ဒီကသွားပြီးတော့ download လုပ်လို့ရပါတယ် image file လေးကိုimage file လေးကို download လုပ်ပြီးသွားပြီဆိုလို့ရှိရင်location လေးကျွန်တော်ယူရတယ်ပေါ့နော်ဒါပထမဆုံးအဆင့်ကတော့ဒါimage ရိုက်တဲ့ဟာလေးပါအသေးစိတ်ကတော့ကျွန်တော်တို့ IoT setup လုပ်တဲ့ video ထဲမှာကျွန်တော်တို့ပြန်ပြီးတော့ကြည့်လို့ရပါတယ်အဲ့မှာကျွန်တော်တို့ကဒါ image ရိုက်မယ်ပေါ့နော် image ရိုက်မယ်သူ့ကိုရွေးလိုက် file လေးအဲ့ကျွန်တော်တို့ download တဲ့ file လေးကိုကျွန်တော်တို့ရွေးမယ်ရွေးပြီးသွားပြီဆိုလို့ရှိရင်location ရွေးပြီးရင် right ဆိုတဲ့ဟာလေးကျွန်တော်တို့နှိပ်ရိုက်လို့ရတယ်ပေါ့နော်ဒါဒီပုံမှာပြထားတဲ့အတိုင်းကျွန်တော်တို့အစင်းစင်းလုပ်ကြည့်သွားလို့ရပါတယ်အဲ့တော့အကယ်လို့ image ရိုက်တာပြီးသွားပြီဆိုလို့ရှိရင် right successful ဆိုပြီးပေါ်လာပါလိမ့်မယ်ပြီးသွားရင်ကျွန်တော် IoT ရဲ့ဒီဖုန်းလေးကိုဖွင့်ပြီးတော့ SD card slot လေးမှာ SD card လေးကျွန်တော်တို့ထည့်ပေးပါမယ်ဒါဆိုရင်တော့စက္ကန့်30လောက်စောင့်လိုက်ပြီဆိုလို့ရှိရင်မီးလုံးလေးငြိမ်သွားပြီဒီလိုပုံစံမျိုးလေးဖြစ်သွားပါလိမ့်မယ်ဒါဆိုရင်ကတ်ကိုဖတ်ပြီးသွားပြီပေါ့နော်အဲ့တော့ IP address ပေါ့နော်ကျွန်တော်တို့က device တွေတစ်ခုနဲ့တစ်ခုချိန်တဲ့အခါမှာ IP address ကလိုလာတယ်အဲ့တော့ကျွန်တော်တို့ power meter မှာလည်း IP address ကျွန်တော်တို့ setting ထားခဲ့တယ် logo မှာလည်း power meter setting ထားခဲ့IP address ကျွန်တော်တို့ထားခဲ့တယ်အခု IoT မှာလည်းသူ့ရဲ့ IP address ရှိရပေါ့နော်အဲ့တော့ဘာမှမလုပ်ရသေးဘူးဆိုလို့ရှိရင်တော့သူ့ရဲ့IoT ရဲ့ IP address က 192.168.200.1 ပေါ့နော်ဒါသူ့ရဲ့ default IP address ပါအဲ့တော့ဒီကောင်လေးနဲ့ကျွန်တော်တို့ဝင်ကြည့်လို့ရပါတယ်သူ့ကိုကျွန်တော် Ethernet cable နဲ့ချိန်လိုက်မယ်ချိန်ပြီးလို့ရှိရင် address လေးကိုကျွန်တော်တို့ကရိုက်ကြည့်လို့ရပါတယ်ဒါသူဒီလမ်းပေါက်1မှာသူထိုးရတယ်ပေါ့နော်ထိုးလိုက်တယ်ထိုးပြီးလို့ရှိရင်ဒါကကြတော့ IoT ကိုကျွန်တော် setup လုပ်တော့မှာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ကသုံးခဲ့တာဒီWin32Dix Imager ဒီ image ရိုက်ဖို့အတွက်သုံးတဲ့ software ဒီကောင်ကကြတော့ကျွန်တော်တို့ IoT ကို setup လုပ်ဖို့အတွက်သုံးရတဲ့ software Putty ပေါ့နော်ဒီကောင်လေးကိုကျွန်တော်ဝင်လိုက်တယ်ဆိုရင်အခုလိုမျိုးပုံစံလေးနဲ့ပေါ်လာပါလိမ့်မယ်အဲ့ဒါဆိုရင်ကျွန်တော်တို့ကကျွန်တော်တို့အသစ်ဆိုလို့ရှိရင်ပေါ့နော် setting မချိန်ရသေးဘူးဆိုရင် IP address က 192.168.200.1 သူပြလာတဲ့အတိုင်းလေးရွေးပြီးတော့ကျွန်တော် open ကိုနှိပ်လိုက်တယ်ဆိုရင်ဒီဘက်ဘေးက box လေးပေါ်လာပါလိမ့်မယ်အဲ့မှာ yes ဆိုတာလေးကျွန်တော်ရွေးလိုက်မယ်အဲ့ဒါဆိုလို့ရှိရင် login as ပြီးရင် root ပေါ့နော် root လို့ကျွန်တော်တို့ရိုက်လိုက်မယ်ရိုက်ပြီးလို့ရှိရင်သူကအောက်မှာ root IoT 2000ဆိုပြီးတော့သူဒီလိုပုံစံမျိုးလေးပြောင်းလာပါလိမ့်မယ်အဲ့တော့သူ့ကို setup လို့ရိုက်လိုက်ပြီဆိုလို့ရှိရင်ဒီ Putty မှာဒီလိုပုံစံမျိုးလေးပေါ်လာပါလိမ့်မယ် box လေးနဲ့အဲ့မှာပထမဆုံးက OS setting ပေါ့နော်ပြီးရင်ဒုတိယတစ်ခုက network networking ကိုကျွန်တော်တို့ရွေးလိုက်မယ်ရွေးပြီးလို့ရှိရင် networking မှာ configure interface ပေါ့နော်အဲ့ဒါကိုကျွန်တော်ရွေးလိုက်မယ်အဲ့တော့ဒီနေရာမှာကျွန်တော်တို့က default 200မသုံးကိုယ့်အကို IP address ထားခြင်းတယ်တစ်ခုထားခြင်းတယ်ဆိုရင်ဒီနေရာမှာလာပြီး IP address ပြောင်းပြီးလို့ရပါတယ်အဲ့တော့နှစ်ပေါက်ပါတာဖြစ်တဲ့အတွက်ကြောင့်လမ်းပေါက်နှစ်ပေါက်ပါတာဖြစ်တဲ့အတွက်ကြောင့် Ethernet 0ဒီကိုကျွန်တော်တို့သုံးထားတဲ့ IP နဲ့သွားမယ်ပေါ့နော်IP ကျွန်တော်တို့ထည့်လိုက်တဲ့ IP အသစ်ဖြစ်သွားမယ်ဒုတိယတစ်ခုကကြတော့ IoT ကိုကျွန်တော်တို့ internet ပေးတဲ့ကောင်ပေါ့နော်အဲ့တော့ Ethernet 1အပေါက်မှာကျတော့ကျွန်တော်တို့ DHCP ထားပေးမယ်။ဘာလို့ဆိုတော့သူ့ internet ပေးဖို့လိုတဲ့အတွက်ကြောင့်မို့လို့ဒီလိုနှစ်ခုထားပေးမယ်။ပြီးသွားရင်ကျွန်တော်တို့ okay နဲ့ထွက်လိုက်မယ်ပေါ့နော်။အဲ့တော့ပြီးသွားပြီကျွန်တော်တို့ဒီပေးလိုက်တဲ့ IP address အဆင်ပြေလားမပြေလားဆိုတော့ကျွန်တော်တို့ ping လုပ်ကြည့်လို့ရပါတယ်ပေါ့နော်။ကျွန်တော် comment box ကနေမှပေးလိုက်တဲ့ IP address ကိုပြန်ပြီးတော့ ping ကြည့်လို့ရပါတယ်။မှန်တယ်ဆိုလို့ရှိရင်တော့ဒီလိုပုံစံမျိုးလေးကျွန်တော်ပေါ်လာပါလိမ့်မယ်။ဒါဆိုရင်တော့default IP address ကနေမှကျွန်တော်တို့ပေးလိုက်တဲ့ IP address ဖြစ်သွားပါပြီပေါ့နော်ဒီ IoT မှာ200.1မဟုတ်တော့ဘဲနဲ့ဒီမှာဆိုရင်သူ 0.10 ပေးလိုက်တဲ့အတွက်ကြောင့်မလို့ 0.10 ဖြစ်သွားပါလိမ့်မယ်နောက်တစ်ခုကတော့ဒါတော့ date and time ထည့်တာတော့မပြောတော့ဘူးပေါ့နော်အဲ့တော့ကျွန်တော် IoT ကိုကျွန်တော်တို့က setup လုပ်ပြီးသွားပြီ setup လုပ်ပြီးသွားပြီဆိုတဲ့အခါကျတော့node-RED ကိုကျွန်တော်တို့သွားလိုက်တော့မယ်နော် node-RED ဆိုတာကကြတော့ကျွန်တော်ပြောရင်တော့ IoT platform ပေါ်ကို data တွေပို့တဲ့အခါမှာအသုံးပြုရတဲ့ browser based application တစ်ခုဖြစ်ပါတယ် software တစ်ခုဖြစ်ပါတယ်ပေါ့နော် software ဆိုပြီးသက်ရှိတာမဟုတ်ဘဲနဲ့ browser based သွားတာပါအဲ့တော့ဒီ node-RED ကိုကျွန်တော်တို့ထည့်ဖို့အတွက်ဆိုလို့ရှိရင်ဒီ IoT 2000 setup မှာကျွန်တော်ပြန်ဝင်မယ်ဒီလိုပုံစံမျိုးလေးတိုင်း
ကျွန်တော်ကလုပ်ခဲ့တဲ့ပုံစံတိုင်းကျွန်တော်ပြန်ဝင်မယ်ပြန်ဝင်ပြီးလို့ရှိရင်software ပေါ့နော်ကျွန်တော်တို့တွားခဲ့တာကြတော့ networking ကိုကျွန်တော်တို့တွားခဲ့တာ networking မှာ IP address ကျွန်တော်တို့ပြင်တယ်အဲ့တော့ဒီအဆင့်ကကြတော့ကျွန်တော်တို့ကsoftware ပေါ့နော် software ကိုကျွန်တော်တို့ဝင်မယ်ဝင်ပြီးလို့ရှိရင်manage auto setup option ဆိုတာလေးရှိတယ်အဲ့မှာဒီ auto setup node address ဆိုတဲ့ကောင်လေးဒီကောင်လေးကိုအမှန်ချစ်လေးပေးပေးမယ်ပေါ့နော်အဲ့တော့အကုန်လုံးပေးရမှာပေါ့နော်ကျွန်တော်တို့ MQTT လဲသုံးပါဆိုတော့ဒီသုံးခုလုံးကျွန်တော်တို့ကအမှန်ချစ်ပေးလိုက်မယ်ပြီးသွားပြီဆိုရင်ကျွန်တော်ပြန်ထွက်လိုက်မယ် reboot နဲ့ပြန်ပြီးတော့နှိပ်လိုက်မယ်ပေါ့နော် reboot ပြန်ချလိုက်မယ်ဒါဆိုလို့ရှိရင်တော့ဗာပြီးသွားပြီလဲဆိုရင် node address သုံးဖို့အတွက် IoT တဲ့ကိုကျွန်တော်တို့ထည့်ပြီးသွားပြီပေါ့နော် node address application ကျွန်တော်တို့ထည့်ပြီးသွားပြီအဲ့ဒီခါကျတော့ကျွန်တော်တို့ကဒီ IoT ရဲ့ဒီ IP address နဲ့တွားပြီးတော့ browser မှာတွားကြည့်လို့ရတယ်ဒါဆိုလို့ရှိရင်တွားစစ်တာပေါ့နော်ဒီလိုမျိုး IP address နဲ့ browser နဲ့ဝင်လိုက်တာနဲ့အခုလိုမျိုး node address ပေါ်ရောက်သွားပါလိမ့်မယ်ဒါကတော့ node address ရပြီလားဆိုတာကျွန်တော်တို့စစ်ကြည့်လို့ရတာပေါ့နော်အဲ့တော့ဒီကောင်လေးကိုကျွန်တော်တို့ကြည့်ကြည့်ရအောင်အဲ့တော့ဒါကကြတော့ကျွန်တော်တို့ဒီမှာကျွန်တော်သုံးထားတဲ့ IP လေးတွေပေါ့နော်ကွန်ပျူတာကိုကျွန်တော်0 network 23ပေးထားတယ်ဒီ power meter 030 logo ကကြတော့03 IoT ကိုကြတော့ကျွန်တော်ဘယ်လောက်ထားရလဲဆိုရင်0.100ထားရတယ်ပေါ့နော်အဲ့တော့ IoT မှာကျွန်တော်တို့ဒီ Ethernet 1 Ethernet 0ဆိုပြီး port နှစ်ခုတွေ့ပါလိမ့်မယ်ပေါ့နော်တစ်ခုကကြတော့ကျွန်တော်တို့ကဒီဘက်ဒီကောင်လေးနဲ့ device တွေနဲ့ချိတ်ဆက်ဖို့အတွက်သုံးတာပေါ့နော်နောက်တစ်ခုကကြတော့ IoT ကို internet ပေးထားတဲ့ port ပါ DHCP ဆိုပြီးကျွန်တော်တို့ထားခဲ့တယ်ပေါ့နော် Ethernet 0နဲ့ Ethernet 1မှာအဲ့တော့ Ethernet 1ဒီ DHCP ထားခဲ့တာဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုကျွန်တော်တို့က router ကနေမှကျွန်တော်တို့ကသူ့ internet ပေးထားတယ်ပေါ့နော်အဲ့တော့router မှာလည်းသူ့ရဲ့ IP address ရှိတယ်ပေါ့ device တိုင်းမှာသူ့ရဲ့ IP address ရှိတယ်အဲ့တော့ဒီကနေမှ router ကနေမှသူ့ကို assign ချပေးတဲ့ port တစ်ခုကနေမှဒီဘက်ကို IoT ကိုချပေးတဲ့ number ဒီဘယ်လောက်လဲဆိုတာကျွန်တော်သိဖို့လိုရတယ်ပေါ့နော်သူ့ကိုဘယ်လောက် IP address နဲ့ internet ပေးထားတာလဲပေါ့နော်ဒီမှာဆိုတော့သူက 100.18 ပေါ့နော်18ဖြစ်နေအဲ့တော့ဒီဟာကိုကျွန်တော်တို့ကဘယ်လိုစစ်လို့ရလဲပေါ့နော်ဒီကောင်ရဲ့စစ်ပုံစံလေးကိုကျွန်တော်ပြပေးပါမယ်အဲ့တော့ဒီကောင်ကိုပြကြည့်လိုက်မယ်ဆိုရင် IoT နောက်က PC power meter ပြီးရင် logo ဒီကောင်တွေအားလုံးဒီ network 0 network ထဲမှာကျွန်တော်တို့ရှိတယ်ပေါ့နော်အဲ့တော့ဘာဖြစ်လို့လဲဆိုတော့တို့တစ်ခု data တွေပြန်ပြီးတော့ဖလှယ်လို့ရအောင်အတွက် network တစ်ခုထဲမှာရှိတယ်ဒါကကြတော့သူ internet ပေါ်တင်ဖို့အတွက်သုံးတဲ့ IP address ပေါ့နော်အဲ့တော့router ကနေချပေးတဲ့ assign လုပ်ပေးတဲ့ IP address လေးဖြစ်ပါတယ်အဲ့တော့ဒီ number ကဘယ်လောက်လဲဆိုတော့သိဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့စစ်ကြည့်လို့ရပါတယ်အဲ့တော့အဲ့ကောင်လေးကျွန်တော်တို့စစ်ကြည့်အောင်အဲ့တော့ကျွန်တော်ဘာသွားမလဲဆိုရင် putty ကိုကျွန်တော်သွားလိုက်မယ်image ရိုက်တာတော့ကျွန်တော်မသွားတော့ဘူးပေါ့နော်ဘာလို့ဆိုတော့အစားကလုံးဝမှာဖြစ်တဲ့ကြောင့်မို့အခု putty ကနေပြန်ဝင်လိုက်မယ် 192.168.0.100နော်ဒီကောင်လေးကျွန်တော်တစ်ချက်စစ်ကြည့်လိုက်ပါအဲ့တော့ကျွန်တော်တို့ကဒီ 0.100 နဲ့ကျွန်တော်ရသွားပြီဆိုလို့ရှိရင်သူဆောင်းတော့ပြောရတယ် root ကိုကျွန်တော်ဝင်လိုက်မယ်ပြီးရင် IoT 2000 setupဒါဆိုရင်ကျွန်တော်ကပြောတဲ့ဒီ screen လေးကိုရောက်သွားပြီပေါ့နော်ဒီ box လေးကိုရောက်သွားပြီအဲ့မှာ networking မှာကျွန်တော်ပြန်ကြည့်လိုက်မယ်ဆိုရင်ဒါကျွန်တော် Ethernet 0 1နှစ်ခုလုံးတော့သုံးထားတယ်ပေါ့နော်အဲ့တော့0မှာဆိုရင်ပြီးသွားပြီဆိုရင် okay နဲ့ဝင်လိုက်မယ်အဲ့တော့ဒါဒီ 0.100 ကျွန်တော်ထားထားတယ် IoT ရဲ့ IP address ပြီးသွားရင် Ethernet 1ကိုကြာတော့ကျွန်တော် internet ပေးထားတယ် DHCP okay မှန်တယ်နောက်တစ်ခုကကျတော့ software မှာကျွန်တော်တို့ကသူပြောထားတယ်
manage auto stat option အဲ့ထဲမှာ node rack ကောနောက်ခါဒီ mosquito broker MQTT ရောအကုန်လုံးကျွန်တော်အမှန်ချစ်ပေးထားတယ် okay done ပြီးရင်တော့ပြန်ထွက်လိုက်မယ်အဲ့တော့ပြီးသွားပြီဆိုရင်ကျွန်တော်ဘာနဲ့ဆက်လို့ရလဲဆိုရင်ဒီမှာကျွန်တော် if config ဆိုတဲ့ကောင်လေးနဲ့ဆက်လို့ရပါတယ်ဒါဆိုလို့ရှိရင် if config နဲ့ကျွန်တော်တို့ဆက်လိုက်တယ်ဆိုလို့ရှိရင်ဒီမှာဘာကြလာမလဲဆိုရင်ကျွန်တော်တို့ဒီ ethernet 0ရဲ့ IP address ရှိမယ်ဒါက 192.168.0.100 IoT ရဲ့ IP address ပြီးရင် ethernet 1မှာကြတော့ကျွန်တော်တို့ internet ပေးထားတဲ့အခါမှာဒီ router တွေမှာ IoT ကို internet ချပေးတဲ့ဒီ address ပေါ့နော်အဲ့နံပါတ်ကကြတော့ကျွန်တော်ဒီမှာ192.168.100.18 ပေါ့နော်အဲ့တော့ဒီနေရာမှာကျွန်တော်ဆက်လို့ရပါတယ်ဒါဆိုရင် router တွေမှာ IoT ကို assign ချပေးတဲ့IP address ဒီ 100.18ဒီလိုနည်းလမ်းမျိုးနဲ့ကျွန်တော်ဆက်လို့ရပါတယ်ဒါကအခုကျွန်တော်တို့ကဒီ router နေမှာဒီကြိုးနဲ့တွားလာတာပေါ့နော်အကယ်လို့ဒီနေရာမှာကျွန်တော်က Wi-Fi dongle နဲ့ Wi-Fi နဲ့ချိန်ပြီးသုံးမယ်ဆိုလို့ရှိရင်လည်း Wi-Fi ကိုကျွန်တော်ချပေးတဲ့ IP address တွေရှိပါတယ်ဒီနေရာမှာပဲ꿰သွားတာပေါ့နော်အဲ့တော့ဒါလေးကျွန်တော်တို့ဆက်ကြည့်ကြည့်အောင်အဲ့တော့ဒီ number လေးကိုကျွန်တော်မှတ်ထားလိုက်မယ် 192.168.100.18 ဆိုတာလေးမှတ်ထားလိုက်မယ်ပေါ့နော်ဒါကကြတော့ internet ချပေးတဲ့ IP address တွေပြီးသွားရင်ဆိုကျွန်တော်ပြန်ပြီးတော့ပိတ်လိုက်ပါမယ် okay အဲ့တော့စနောက internet ချပေးတဲ့နံပါတ်လေးကိုကျွန်တော်တို့က browser နေသွားပြီးတော့ကျွန်တော်ဝင်ကြည့်လိုက်ပါမယ်နော်ဒီကောင်လေးကျွန်တော်ပြန်ပြီးတော့ဖြတ်လိုက်ပဲဖြတ်ပြီးတော့ဒီနေရာမှာကျွန်တော်စနောက 192.168.100.18 ဆိုတဲ့ကောင်လေးအဲ့တော့ဝင်လိုက်တာနဲ့အခုလိုမျိုး node platform ပေါ်ကိုရောက်သွားပါလိမ့်မယ်ဒါဆိုရင်ဒါကကျွန်တော်အရင်တော့ရေးခဲ့တဲ့ဟာလေးတွေရှိလို့ပေါ့နော်ဒီမှာ node test တို့ 7 test တို့အစဉ်ဒါကိုရေးခဲ့တဲ့ note လေးတွေရှိပါလိမ့်မယ်အဲ့တော့ဒီနံပါတ်ကိုကျွန်တော် IP router တွေမှာချပေးတဲ့ဒီ assign address ကိုရပြီဆိုရင်ကျွန်တော် browser နေလို့ဝင်လိုက်တာနဲ့ node web ပေါ်ရောက်သွားပါလိမ့်မယ်အဲ့တော့ကိုသုံးသားတဲ့ဒီ flow လေးရှိနေပေါ့နော်အဲ့တော့အသစ်တစ်ခုကျွန်တော်တို့သုံးလိုက်မယ်ပေါ့နော်ဒီအတွက်ဆိုရင်ကျွန်တော်အသစ်တစ်ခုထပ်တိုးလိုက်မယ်ဒီဘေးနားမှာပေါင်းလက္ခဏာလေးနဲ့ flow 1ဆိုပြီးတိုးလာတယ်ပေါ့နော်အဲ့တော့ဒီရောက်သွားပြီပေါ့နော်ဒီရောက်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဘာသုံးမလဲဆိုရင်ဒီမှာS7 ဆိုရယ်ဒီဘက်ဘေးနားမှာ S7 ဆိုပြီးကျွန်တော်စီမှာ note လေးတစ်ခုရှိနေတယ်ပေါ့နော်ဒါကကျွန်တော်တွင်းထားပြီးသားမဟုတ်လို့ပေါ့နော်အဲ့တော့အကယ်လို့မရှိသေးဘူးဆိုလို့ရှိရင်ဒီကောင်ကို install လုပ်ဖို့လိုပါတယ်အဲ့တော့ install လုပ်တဲ့ဟာကကျွန်တော်တို့ဘယ်ကနေသွားလို့ရလဲဆိုရင်ဒီဘက်ထဲမှာ manage palette ဆိုတာလေးရှိပါတယ်အဲ့ဒီမှာဒီ install ဆိုတဲ့နေရာမှာ S7 ဆိုပြီးတော့လဲလိုက်မယ်ဆိုရင်ကျွန်တော်ဒီမှာ S7 node-RED S7 node-RED config S7 ဆိုတဲ့ကောင်လေးရှိပါတယ်အဲ့ကနေမှာဒီ install ဆိုတဲ့ကောင်လေးကိုနှိပ်လိုက်တာ ਨੇ ရပြီပေါ့နော် install S7 node ထည့်လို့ရပြီဒါကဒီအပေါ်ကနေမှာ node-RED ကနေတန်းပြီးတော့ကျွန်တော် S7 product တွေနဲ့ချိန်ပြီးတော့ device တွေနဲ့ချိန်ပြီးတော့သုံးပါဆိုတော့ကျွန်တော်ဒီကောင်လေးကိုထည့်ပေးဖို့လိုတာပေါ့နော်အဲ့တော့ဒီကနေတိုက်ရိုက်သွားပြီးတော့ install လုပ်လဲရတယ်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်ကဘယ်လိုသွားလို့ရလို့လဲဘယ်လိုသွားလို့ရသေးလဲဆိုလို့ရှိရင်logo ကို node-RED ချိတ်တဲ့ဥစ္စာလေးပေါ့နော်ဒီ dashboard သုံးတဲ့ဟာတွေကတော့ကျွန်တော်မသွားတော့ဘူးအသေးစိတ်မသွားတော့ဘူးဆိုတော့လုံရင်းနဲ့ပဲတစ်ခါပြောသွားမှာပေါ့နော်အဲ့ဒါကစတော့ကျွန်တော်တို့သုံးခဲ့တဲ့ဟာပေါ့နော်အဲ့မှာသတိထားဖို့တစ်ခုကတော့ဗာလဲဆိုလို့ရှိရင်ကျွန်တော်တို့က Ethernet port နှစ်ခုอ่ะဒီကျွန်တော်တို့ IP address တူလို့မရဘူးပေါ့နော်အဲ့တော့တစ်ခုက0 network ထဲမှာရှိရင်နောက်တစ်ခုဒီတခြား network ထဲမှာရှိဖို့လိုအပ်တယ်ပေါ့နော်ဒါကကျသတိထားစရာလေးပေါ့နော် network နှစ်ခုတူလို့မရပါဘူးတစ်ခုက internet တော့သုံးတဲ့ network နောက်တစ်ခုကကျတော့ device to device ချိန်ထားတဲ့အခါမှာသုံးတဲ့ address ပေါ့နော်အခုလိုမျိုးအတူတူထားလို့မရဘူးဆိုတဲ့ဥစ္စာလေးကိုပြောတာပေါ့နော်Ethernet port နှစ်ခုကိုကျွန်တော်တို့ IP address အတူတူထားလို့မရပါဘူးဒီလိုပုံစံမျိုးလေးကျွန်တော်တို့ထားလို့ရတယ်ဒီလိုပုံစံမျိုးလေးကျွန်တော်တို့ထားလို့ရတယ်ဒါကကြတော့ S7 ပေါ့နော်အခုဒီနေရာမှာတော့ PLC မဟုတ်ဘူးကျွန်တော် logo သုံးထားတယ်ပေါ့နော် network switch လေးနဲ့ဒီလိုမျိုးသုံးလို့ရတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီဘက်
PC station နေနဲ့ network တူတဲ့အတွက်ကြောင့်ကျွန်တော်တို့ monitoring ပြန်လုပ်လို့ရတယ်။တကယ်လို့ဒါ S7 device ကိုကျွန်တော်တို့ home ဘက်မှာထားလိုက်မယ်ဆိုလို့ရှိရင်တော့ monitor ပြန်လုပ်လို့မရဘူးပေါ့နော်။ဒီဘက် address နဲ့မဟုတ်တဲ့အတွက်ကြောင့်မို့လို့အဲ့တော့ monitor ပြန်လုပ်လို့မရဘူးဒီလိုပုံစံမျိုးကျွန်တော်တို့ချိန်ထားတယ်ဆိုလို့ရှိရင်ဒါကတော့ကျွန်တော်တို့ကျွန်တော်ကဒီ internet router နဲ့မှာ cable နဲ့သွားတာပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော် wifi နဲ့ကျွန်တော်သွားမယ်ဆိုလို့ရှိရင် wifi stick ပေါ့နော် USB dongle လေးနဲ့သွားမယ်ဆိုရင်ဒီလိုပုံစံမျိုးလေးသွားလို့ရပါတယ်ဆိုတာလေးပြလာတာပါကျွန်တော်တို့ကကျွန်တော်ဝင်ခဲ့တဲ့ networking မှာconfigure interface မှာ connect wifi ဆိုတော့နော် wifi dongle လေးတက်လိုက်တာနဲ့ connect wifi ဆိုတဲ့ဟာလေးပေါ်လာပါလိမ့်မယ်အဲ့ဒီမှာ connect wifi ဆိုတော့ကျွန်တော်နှိပ်ပြီးတော့ကျွန်တော်တို့ကEthernet 0 Ethernet 1နဲ့သွားခဲ့တာပေါ့နော်အဲ့တော့ Ethernet 0 Ethernet 1ပြီးရင် WLAN 0ဆိုတာလေးထပ်တိုးလာပါလိမ့်မယ်ဒါက Wi-Fi dongle လေးချိတ်လိုက်တာနဲ့ Wi-Fi နဲ့ချိတ်ပြီးသုံးမယ်ဆိုရင်ပေါ်လာပါလိမ့်မယ်အဲ့တော့အဲ့ကောင်လေးကိုလည်းကျွန်တော် DHCP ဆိုပြီးရွေးပေးလိုက်မယ်ဒါဆိုရင်ဒါကကျွန်တော်တို့ Wi-Fi နဲ့ချိတ်ပြီးသုံးတာပေါ့နော်အဲ့တော့ဒီနေရာမှာကျွန်တော်တို့ကကိုယ့်ရဲ့ဒီWi-Fi host နာမည်ပြီးလို့ရှိရင်သူ့ရဲ့password ပေါ့နော်ဒါလေးကျွန်တော်တို့ထည့်ပေးရပါမယ်ဒါဆိုရင်ရပါပြီဒါကကျွန်တော်ပြောတဲ့ Node-RED နဲ့ S7 ချိတ်တဲ့ဟာလေးပေါ့နော်ဒါလေးဆက်သွားပါမယ်အဲ့တော့ internet ဒုတိယအပေါက်ပေါ့နော် internet 1ဒီinternet ရှိနေဖို့လိုတယ်အဲ့တော့ okay လို့ wifi နဲ့သုံးမယ်ဆိုလို့ရှိရင်လည်း wifi internet ရှိနေဖို့လိုတယ်ပေါ့နော်နှစ်မျိုးလုံးပဲရပဲသုံးတစ်ခုက internet IoT တင် internet ရှိနေဖို့လိုအပ်ပါတယ်အဲ့တော့ဒါကကြတော့စနောကကျွန်တော်ပြောခဲ့တဲ့ Node-RED မှာdirect install မနှိပ်ပဲနဲ့မလုပ်ပဲနဲ့ပေါ့နော်ဒီလိုမျိုး install ဆိုတဲ့ကောင်လေးသွားပြီးတော့မနှိပ်ပဲနဲ့ဒီရနေလဲကျွန်တော်တို့က PuTTY ကနေလဲ install လုပ်လို့ရပါတယ်ဒါကဒုတိယတနည်းပေါ့နော် direct install လုပ်တာဒါကကျတော့ဒီကနေမှတစ်ဆင့်ဒီပုံစံအတိုင်းလေးပဲရိုက်ပြီးတော့ကျွန်တော်တို့ကNode-RED ပေါ့နော် S7 Node ကိုIoT ရဲ့ကိုထည့်လို့ရပါတယ်ဒါရိုက်ထည့်တာမဟုတ်ဘဲနဲ့ PuTTY ကနေတစ်ဆင့်ခုလိုမျိုးရိုက်ပြီးတော့ထည့်လို့လည်းရပါတယ်ဒါပေမဲ့အဆုံးတော့ပြောလို့ဒီနေရာမှာ internet ကိုကျွန်တော်တို့ချိန်မထားဘူးဆိုလို့ရှိရင် IoT ကို internet မပေးထားဘူးဆိုရင်တော့ဒီအဆင့်မှာဒီလိုပုံစံမျိုးရမှာမဟုတ်ပါဘူးဒါကကြတော့ PuTTY ကနေတစ်ဆင့်S7 ကိုဒီ IoT ရဲ့ကိုထည့်တာပေါ့နော်ဒါရိုက်မဟုတ်ဘဲနဲ့ဒီကနေလာထည့်လို့ရတဲ့ဟာလေးပါအဲ့လိုနှစ်မျိုးလုံးပေါ့နော်စနိုးလိုမျိုးတန်းပြီးထည့်တာဖြစ်ဖြစ်PuTTY နဲ့တစ်ဆင့်ထည့်လိုက်တာဖြစ်ဖြစ်နှစ်ခုလုံးကြိုက်တဲ့အနေနဲ့ထည့်ပြီးသွားပြီဆိုလို့ရှိရင်တော့ Node-RED မှာအခုလိုမျိုး S7 ဆိုတဲ့ node လေးနှစ်ခု input output ပေါ့နော်အဲ့လိုဟာလေးကျွန်တော်ပေါ်လာပါလိမ့်မယ်ဒါက Node-RED မှာကျွန်တော် S7 သုံးလို့ရဖို့အတွက် S7 node ထည့်တာပေါ့နော်ဒါဆိုရင် input အနေနဲ့သုံးမယ်ဆိုရင်တော့ S7 in ပေါ့နော်ဒါမျိုးလေးကျွန်တော်တို့ရွေးတယ်အဲ့တော့ကျွန်တော်တို့ဟုတ်ပြီအဲ့တော့Node-RED ကိုတော့ကျွန်တော်တို့ခေါ်ကြည့်လိုက်လို့ရသွားပြီကိုယ့်ရဲ့ IP နဲ့ဒီ router ချပေးတဲ့ address နဲ့ကျွန်တော်တို့ရောက်သွားပြီစာကြည့်လို့ရပြီအဲ့တော့ဟုတ်ပြီအဲ့ဆိုရင်logo ကနေမှတစ်ဆင့် Node-RED ပေါ်ဘယ်လိုတင်တော့မလဲအဲ့တော့ဒါကဆုံးတော့ကျွန်တော်ထည့်ခဲ့တဲ့ဟာလေးပေါ့နော်S server connection မှာ S7 connection ကိုရွေးပေးတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ S7 device နဲ့သုံးပါဆိုတော့ S7 connection ဒီ Node-RED မှာလည်း S7 node ကိုကျွန်တော်တို့ထည့်ပြီးသွားပြီဒီကောင်လေးကိုကျွန်တော်ရွေးလိုက်တယ်ရွေးပြီးလို့ရှိရင်ဒီဘက်မှာTSAP မှာ30ဆိုတဲ့ value တွေထည့်ပေးမယ်အမှန်ချစ်ထည့်ပေးမယ်ပြီးသွားရင်ကျွန်တော်တို့က okay နဲ့ထွက်လိုက်မယ်ဒါဒီအဆင့်ကကျွန်တော်တို့ဆုံးတော့လုပ်ပြီးသွားပြီပေါ့နော်ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ကဘာလုပ်မလဲဆိုရင်ဒီ Node-RED ပေါ်မှာကျွန်တော်တို့ဒီ data တွေကျွန်တော်တို့ထည့်တော့မယ်ပေါ့နော်အဲ့တော့Node S7 Node လေးကိုရသွားပြီဆိုလို့ရှိရင်ဒီမှာကကျွန်တော်တို့က PLC လည်းဖြစ်မယ်ဒါမှမဟုတ်လို့ရှိရင်အခုကျွန်တော်တို့ logo သုံးမယ်ဆိုလို့ရှိရင် logo လည်းဖြစ်မယ်ပေါ့နော်အဲ့တော့logo အတွက်သုံးမယ်ဆိုလို့ရှိရင် S7 Instagram ကောင်လေးကျွန်တော်တို့ကဝင်လိုက်တယ်ဝင်လိုက်လို့ရှိရင်ဒီညမှာ IP address လေးရှိလိမ့်မယ်အဲ့မှာကျွန်တော်တို့ logo ရဲ့ IP address ကျွန်တော်တို့ထည့်ပေးမယ်ပြီးရင်အရှိမကျွန်တော်တို့ထည့်ခဲ့ TSAP mode ပေါ့နော်အဲ့တော့ TSAP mode ကိုရွေးပေးမယ်ပြီးရင်သုံးခဲ့တဲ့ number 30ဆို30ဒီဘက်ကသူရှိတဲ့ number ဒီကောင်လေးထည့်ပေးမယ်သူရဲ့ setting တွေအားလုံးကျွန်တော်တို့ထည့်ပြီးသွားရင် update ကိုကျွန်တော်တို့နှိပ်လိုက်မယ်အဲ့တော့ဒီပုံစံလေးကိုကျွန်တော်တို့လုပ်ကြည့်အောင်အဲ့တော့ Node-RED ပုံကျွန်တော်ရောက်သွားပြီအခုကျွန်တော်သုံးပါဒီအရှိကကျွန်တော်ရေးထားတဲ့ကောင်လေးမဟုတ် flow 1ဆိုအသစ်ကလေးကျွန်တော်သုံးပါပေါ့နော်အဲ့မှာS7 node ကိုထည့်ပြီးသွားပြီဆိုရင်ဒီကောင်ကျွန်တော်တို့ထည့်ကိုဆွဲပြီးတော့ထည့်လိုက်လို့ရပြီအဲ့တော့ S7 in ဆိုပြီးဖြစ်သွားမယ်ပေါ့နော်အဲ့တော့သူ slide မှာပြလာတဲ့အတိုင်းသူကျွန်တော်တို့ double click နဲ့ဝင်လိုက်မယ်ဒါဆိုရင်ဒီမှာသူကမေးတယ်ပေါ့နော် S7 endpoint ထည့်မှာလားကျွန်တော်ထည့်မယ်အဲ့တော့ရှိပြီးသားကျွန်တော်ရှိပြီးသားဆိုတော့သူကျွန်တော်ဒီမှာရွေးလိုက်မယ်ပေါ့နော်1 168
0.3 ပေါ့နော်ဒီကောင်လေးကျွန်တော်ရွေးလိုက်မယ်အဲ့တော့ 0.3 port က102 TSAP mode ကိုကျွန်တော်ရွေးထားတယ်အဲ့တော့ဒီဟာဒီ logo မှာလည်းပြန်သွားကြည့်လို့ရပါတယ်ဒီမှာကျွန်တော်ဒီကောင်လေးကိုနှိပ်လိုက်မယ်ဆိုရင်ဒီမှာ TSAP ကကျတော့ကျွန်တော်21ဒီဘက်ကတရားတော့30ပေါ့နော်ဒီအတိုင်းကျွန်တော်ထည့်ပေးလိုက်မယ်အဲ့တော့ TSAP mode ကိုရွေးထားတယ်ပြီးရင်30ဒီမှာကျဟိုမှာကကျတော့ logo ကျွန်တော် logo မှာကျတော့21ဆိုတော့ကျွန်တော်ဒီမှာသူနဲ့တူအောင်21 30ထည့်ပေးမယ်အကုန်လုံးပြီးသွားပြီပြီးသွားပြီဆိုရင်ကျွန်တော်က update နှိပ်လိုက်မယ်နောက်ဒါဆိုရင်သူက IP address လေးနဲ့ထည့်လိုက်ပေါ့ဓမ္မကျွန်တော်နာမည်မပေးတာသေးလို့ okay အဲ့တော့နာမည်ကျွန်တော်ပေးလိုက်မယ်ပထမအောင်ဆုံး value တစ်ခုဒီvoltage ဆိုတော့နာမည်ပေးတာပေါ့ဒါကတော့နာမည်ပေးတာတက်ပါ name ကတော့အပေါ်က IP address တွေထည့်ပြီးသွားပြီဆိုရင် then ဆို voltage ဆိုပြီးတော့ note လေးတစ်ခုဖြစ်သွားလိမ့်မယ်ပေါ့နော်အဲ့တော့ဒါပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ကဘာလုပ်မလဲဆိုရင်ဒီ data ကိုကျွန်တော်တို့ကMQTT ကိုသုံးပြီးတော့ဒီ cloud ပေါ်ကိုပို့မှာပေါ့နော်ပို့မှာဆိုတဲ့အတွက်ကြောင့်ကျွန်တော်တို့ function လေးတစ်ခုကျွန်တော်ရေးပေးဖို့လိုတယ် function ဆိုတဲ့ကောင်လေးကျွန်တော် note လေးကိုကျွန်တော်ခေါ်လိုက်မယ်အဲ့တော့ဒီနေရာမှာရေးရတဲ့ဒီ node-RED function လေးရှိပါတယ်ဘယ်လိုသုံးရလဲဆိုတဲ့ဟာလေးတော့ကျွန်တော်သိသိမသွားတော့ဘူးရင်တစ်ခေါက်တုန်းကလည်းဒါဘယ်လိုမျိုးရေးရလဲဆိုတဲ့ဥစ္စာလေးကိုလည်းပြောထားပြီးသားရှိအဲ့မှာပြန်ပြီးတော့သွားကြည့်လို့ရပါတယ်အဲ့တော့သူ့ကိုရေးရတဲ့ function လေးရှိပါတယ်အဲ့ function လေးကဒီကောင်လေးပါအဲ့တော့ဒီမှာကျွန်တော်ကvoltage ဆိုတဲ့ကောင်လေးတခုကျွန်တော်ဖန်တီးလိုက်မယ်ပေါ့နော်ဖန်တီးလိုက်မယ်ပြီးလို့ရှိရင်သူဒီthe version 1.6 device webinar ဒါကကြာကျွန်တော် cloud ပေါ့နော် UBDOS cloud ပေါ်တင်ဖို့အတွက်ရေးရတဲ့ဟာလေးပေါ့နော်အဲ့တော့ခေါင်းစဉ်ကကျွန်တော် webinar ဆိုတဲ့ device ထဲမှာvoltage ဆိုတဲ့ data လေးကျွန်တော်သွားပြီးတော့ပေါ်ချင်တာအဲ့တော့ဒီလိုပုံစံမျိုးလေးကျွန်တော်တို့ရေးလိုက်မယ်ရေးပြီးွားရင် done နဲ့ကျွန်တော်နှိပ်လိုက်မယ်အဲ့တော့နောက်ဟာတွေကြာရင်ဘယ်လိုပြောင်းသွားလဲဆိုတာလေးကျွန်တော်ပြင်ပြပါမယ်နော်လောလောဆယ်ကျွန်တော် voltage ကိုအရင်ဖတ်မှာဆိုတော့ဒီပုံစံလေးတိုင်းကျွန်တော်ရေးလိုက်မယ်ပြီးရင် done တော့ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်က MQTT နဲ့တင်ပါဆိုတော့ဒီမှာ out လေးနဲ့ထည့်ပေးပါမယ်အဲ့တော့ MQTT အကယ်လို့မရှိသေးဘူးဆိုလို့ရှိရင်လည်းကျွန်တော်ကပြောတဲ့ဒီ manage palette ထဲကနေမှာသွားပြီး MQTT node ကို download ထည့်လို့ရပါတယ်အဲ့တော့ဒီသုံးခုကျွန်တော်ချိန်လိုက်မယ်အဲ့တော့ MQTT ကိုကျွန်တော်voltage ကိုကျွန်တော်အရင်ဝင်ကြည့်လိုက်မယ် voltage ကဆိုတော့ကျွန်တော်ရေးခဲ့တဲ့logo ရဲ့ပတ်သက်တဲ့ IP address ကျွန်တော်ထည့်ခဲ့လိုက်တဲ့အကောင်လေးပေါ့နော်အဲ့တော့ function မှာကြတော့ဆိုတော့ကျွန်တော်ရေးလိုက်တဲ့ဒီ function နဲ့ပြီးသွားရင် MQTT မှာကြတော့ကျွန်တော်ဗာရွှေ့ပေးမလဲဆိုလို့ရှိရင်သူ့မှာကြတော့ကျွန်တော်တို့ကဒီမှာ security မှာပေါ့နော်ဒီမှာဒီ user name ဆိုတဲ့ကောင်လေးရှိတယ်အဲ့တော့ဒါလေးကကြကျွန်တော်ဘယ်ကနေသွားမှာလဲဆိုရင်UBDOS ပေါ်ရောက်ပြီးတော့မှ UBDOS ရဲ့နံပါတ်ကိုနာမည်ဒီname ကိုဒီမှာလာထည့်မှာပေါ့နော်ဒါကတော့ UBDOS ရောက်မှာပဲထပ်ပြပါမယ်လောလောဆယ်မှာဘာပဲရေးထားမလဲဆိုရင် connection မှာ industrial.api.ubdos.com port က183ဒီ value လေးတွေပဲကျွန်တော်ထည့်ထားပါမယ်ပြီးရင် update အဲဆိုရင်ကျွန်တော်3တာဒီ node 3ခုစုစုပေါင်း3တယ်ပေါ့နော် voltage S7 node တစ်ခု3တယ်ပြီးရင် function node တစ်ခု3တယ်ပြီးရင် MQTT node တစ်ခု3တယ်ဒီ3ခုကျွန်တော်3တယ်ပေါ့နော်ဒီကောင်လေးကိုဆက်သွားကြည့်မယ်ဆိုလို့ရှိရင်အခုကျွန်တော်တို့ဒီ setting အတိုင်းကျွန်တော်ထည့်ပြီးသွားပြီ S7 ဒီ voltage node လေးတစ်ခုလည်းထည့်ပြီးသွားပြီအဲ့တော့ကျွန်တော်တို့မလုပ်ခဲ့တာဒီ variable မပေးခဲ့တာပေါ့နော်ပြောမယ်ဆိုလို့ရှိရင် logo ကနေမှာဟုတ်ပြီ logo နဲ့ချိန်ပြီးကြတော့ဟုတ်ပြီဒါပေမဲ့အဲ့မှာကျွန်တော်တို့ကသုံးခဲ့တဲ့ဒီ variable word address တွေရှိတယ်ကျွန်တော်တို့သုံးခဲ့တဲ့ဒီ0 4နောက်ပြီးရင်8 12ဒီလေးခုကျွန်တော်တို့သုံးခဲ့တယ်ပေါ့နော် voltage current power frequency ဒီလေးမျိုးရဲ့ address ဒီကျွန်တော်တို့သုံးခဲ့တာဒီ0ရယ်4ရယ်8ရယ်12ရယ်ကျွန်တော်တို့သုံးခဲ့တယ်အဲ့ဟာတွေကိုကျွန်တော်တို့ကဒီမှာ variable တွေမှာလာထည့်ပေးဖို့တော့လိုတယ်ပေါ့နော်အဲ့တော့လာထည့်ဘယ်လိုလာထည့်ရမလဲဆိုတော့ဥစားလေးတော့ဆက်ကြောပြပါမယ်အဲ့တော့ဒါကကြတော့ဗာလဲဆိုလို့ရှိရင် logo ကနေမှဒီ S7 node ကိုဘယ်လိုမျိုး address တွေပေးရမလဲဆိုတဲ့ table လေးပြလာတာပေါ့နော်အဲ့တော့ကျွန်တော်တို့ကတကယ် real input output တွေသုံးတယ်ဆိုရင်တော့ဒါကဒီဘက်ကအစိမ်းရောင်လေးကကြတော့တကယ် logo ဘက်မှာရှိတဲ့ address ပေါ့နော်ဒီဘက်ကကြတော့ IoT မှာပေးရမယ့် address ပေါ့အဲ့တော့ပြောချင်တာက I1 ဆိုလို့ရှိရင်
okay အဲ့တော့ i1 ဆိုလို့ရှိရင် IoT မှာကြာရင်ကျွန်တော်ဗာရေးပေးရမလဲဆို i0.0 ဒါမျိုးလေးကျွန်တော်ရေးပေးရမယ် Q1 ဆိုရင် Q0.0 IoT မှာဒီလိုမျိုးလေးလာရေးပေးမယ်အကယ်လို့အဲ့လိုမှမဟုတ်ဘဲနဲ့ memory သုံးတယ်ဆိုရင် M1 ဆိုရင် M0 M0.0 ဒါမျိုးကျွန်တော်တို့ထည့်ပေးရမယ်ပေါ့နော်အဲ့တော့ဒါက input output တွေအခုကျွန်တော်တို့သုံးသွားတာကကြတော့ကျွန်တော်ဘာသုံးသွားလဲဆိုတော့တကယ် real input output တွေမဟုတ်ဘဲနဲ့ data တွေ analog value တွေသုံးသွားတာဆိုတော့ကျွန်တော်တို့ byte တွေကျွန်တော်တို့ word တွေထည့်ခဲ့ကြတယ် address တွေအဲ့တော့ကျွန်တော်တို့သုံးတဲ့ဒီ VW0 ကျွန်တော်သုံးခဲ့တယ် VW0 ရဲ့0ရဲ့4ရဲ့8ရဲ့12ရဲ့အဲ့တော့ VW0 ဆိုရင်ကျွန်တော် IoT မှာဘယ်လိုရေးပေးရမလဲဆိုရင် DB1 INT0 INT ဆိုတာကကျတော့ integer data type ကိုပြောတာပေါ့နော် integer ဘာလို့ဆိုကျွန်တော်တို့က integer ပြောင်းပြီးသွားပြီ logo ကနေမှpower meter လာ flow ကို logo မှာ integer ပြောင်းပြီးသွားပြီအဲ့ integer value ကိုnode ပေါ်ကျွန်တော်တို့တင်မှာအဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဒီမှာ VW0 ဆိုရင် IoT မှာဘာရေးပေးရမလဲဆိုရင် DB1, INT0 ဆိုပြီးရေးပေးမယ်ပေါ့နော်တကယ်လို့ကျွန်တော်တို့က VW အခုကျွန်တော်သုံးတာ0ပြီးရင်4ဆိုရင်DB1, INT4 ဒါမျိုးလေးရေးပေးရုံပဲပေါ့နော်သူနဲ့ equivalent ဖြစ်တဲ့ address လေးကိုကျွန်တော်တို့ကရေးပေးရုံပဲအဲ့တော့ဒီ VW တွေဒီကျွန်တော်တို့ logo မှာလောက်ခဲ့တဲ့ကောင်လေး logo မှာပေးခဲ့တဲ့ address တွေ2 word ပေါ့နော်4 byte စီခြားပြီးပေးခဲ့တဲ့ကောင်ဒီကောင်တွေအားလုံးကိုကျွန်တော်တို့ကဒီမှာဆိုရင်ကြည့်လို့ရပါတယ် word နဲ့သူပြရတယ် VW0 ဆိုရင်သူက byte နှစ်ခုစာသုံးသွားတယ် VB0 နဲ့ VB1 နဲ့ VW2 ဆိုရင်2နဲ့3နဲ့သုံးသွားတယ်ပေါ့နော်ကျွန်တော်တို့ကအခု2 word သုံးလာတာဆိုတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီ4 byte ခြားသွားတယ်ပေါ့နော်အဲ့တော့0ရဲ့4ရဲ့8ရဲ့12ရဲ့ကျွန်တော်သုံးခဲ့တယ်အဲ့တော့ဒါကို IoT မှာကျွန်တော်တို့ဒီ node မှာဘယ်လိုရေးပေးမလဲဆိုရင် DB1, INT ဆိုရေးပေးမယ်ပေါ့နော်ဒီကောင်လေးကျွန်တော်တို့ရေးရအောင်အဲ့တော့ဘယ်ကိုပြန်သွားမလဲဆိုရင်node ကိုကျွန်တော်တို့ပြန်သွားလိုက်မယ်အဲ့တော့ဒီ S7 node ပေါ့နော်သူ့ကိုပြန်ဝင်လိုက်မယ်အဲ့တော့ဒီနေရာမှာသူ့ကျွန်တော်တို့ပြန်ပြီးတော့ setting ပေးမယ်ဘယ်မှာပေးမလဲဆိုရင် variable အဲ့တော့ဒီမှာဆိုရင်တော့ရေးခဲ့တဲ့အချိန်မှာသုံးခဲ့တဲ့နံပါတ်တွေဝင်နေရပါတော့ DB1 INT 16 18အဲ့တော့အခုဒီနေရာမှာကျွန်တော်သုံးခဲ့ရသည် INT 0ကစသုံးတယ်ပြီးရင်4 byte ခြားပြီးတော့4 sorry INT 4ပြီးရင် INT 8ပြီးရင် INT 12ပေါ့နော်ဒီသုံးခဲ့တယ်အဲ့တော့သူ့ရဲ့ B00 နံပါတ်တွေမှန်လားတော့တစ်ချက်စစ်ကြည့်မယ်အဲ့တော့ကျွန်တော်တို့သုံးခဲ့တဲ့ဒီ B0025 ပြီးရင်79အဲ့တော့ဒီနံပါတ်ဒီ amplify လုပ်ပြီးသား value ဒီဒါဒီ voltage အတွက်5ဒီ current အတွက်7ဒီ power အတွက်ပြီးရင်9ဒီ frequency အတွက်အဲ့တော့ဒီနံပါတ်လေးတွေကိုဟိုမှာကျွန်တော်တို့ရေးပေးမယ်2579ပေါ့နော်ဒီကောင်လေးကျွန်တော်တို့ရေးလိုက်ပြီ okay ရေးပြီးသွားပြီဆိုရင်အဲ့တော့ဒီ V002 amplify လုပ်ပြီးသားကျွန်တော်တို့ voltage တန်ဖို့ဒီဒီဘက် IoT မှာ node web မှာ DB1 INT0 ဆိုတဲ့ address တွေကိုဝင်သွားမယ်05ဒီဘက် address တွေကိုဝင်သွားမယ်07ဒီဘက်ကပေးတဲ့ address တွေကိုဝင်သွားမယ်9ဒီဘက်က12ဆိုတဲ့ address တွေကိုဝင်သွားမယ်ဒါဆိုရင်ဒီ၄မျိုးလုံး variable ၄မျိုးလုံးကိုကျွန်တော် assign လုပ်ပြီးသွားပြီဒါဆိုရင် updateအဲ့တော့အခုကျွန်တော်တို့ voltage ကိုသုံးပါဆိုတော့single variable ပဲအဲ့တော့သူ့ရဲ့ function ဒီ B002 အဲ့တော့ B002 ကိုကျွန်တော်ရွေးလိုက်မယ် B10 အဲ့ဒါဆို voltage အတွက်ရပြီပေါ့နော်အဲ့တော့နောက်ကျန်တဲ့ဟာတွေအတွက်လည်းကျွန်တော်တို့အဲ့တိုင်းပဲသွားလိုက်ပါမယ်အဲ့ဒီအတွက်ကြောင့်ကျွန်တော်ဘာလုပ်မလဲဆိုရင်ဒီကောင်တွေကို copy ပွားလို့ရတယ်အဲ့တော့လောလောဆယ်ကျွန်တော်တစ်ခုပဲ insert မယ်ပေါ့နော်ဒီကောင်တွေတစ်ခုအဆင်ပြေသွားပြီဆိုရင်နောက်ဟာတွေကသူ့ပုံစံတိုင်းပဲပွားလာရုံပဲဆိုတော့ဒီပုံစံတိုင်းပဲကျွန်တော်တို့က UV-DOS ကိုတင်ရအောင်ပေါ့နော်အဲ့တော့ဒါဒီ node web မှာကျွန်တော်တို့ရေးပြီးသွားပြီ S7 နဲ့လည်းကျွန်တော်တို့ချိန်ပြီးသွားပြီ address တွေအကုန်လုံးလည်းကျွန်တော်တို့ထည့်ပြီးသွားပြီအဲ့တော့ဟုတ်ပြီအဲ့တော့ဒီဟာကိုကျွန်တော်တို့ကဘာလုပ်မလဲဆိုရင် UV-DOS ကိုကျွန်တော်တို့တင်လို့ရပြီအဲ့တော့ UV-DOS ကိုတင်တဲ့အခါမှာကျွန်တော် UV-DOS ကိုဝင်လိုက်မယ်ပေါ့နော် UV-DOS ကိုကျွန်တော်ဝင်လိုက်မယ်ဝင်လိုက်တဲ့အချိန်မှာကျွန်တော်လောလောဆယ်အသစ်ဖြစ်သွားကျွန်တော် log out ခဏလုပ်လိုက်မယ်ရင်းတော့သုံးထားပြီးသားရှိရလို့ပေါ့နော်ဒါဆိုရင်ကျွန်တော် uv.com ဆိုဝင်လိုက်ပြီဆိုလို့ရှိရင်အခုလိုပုံစံမျိုးလေးနဲ့တွေးရလိမ့်မယ်ပေါ့နော်အဲ့တော့အသစ်ဆိုလို့ရှိရင်သူကဘယ်လိုမျိုးပြမလဲဆိုရင်ဒီလိုပုံစံမျိုးလေးပြပါလိမ့်မယ်နှစ်ခုပေါ့နော် education personal အတွက်ပဲသုံးမလားဒါမှမဟုတ်လို့ရှိရင် business အတွက်ပဲသုံးမလားနော်ကျွန်တော်သုံးလို့ရပါတယ်အဲ့တော့ဒီဟာတော့ကြတော့ကျွန်တော်တို့ကnote ပေါင်းကျွန်တော်တို့က4000လောက်အဲ့လောက်ထိသုံးလို့ရတယ်ပေါ့နော်
ဒါက education အတွက်သုံးတာဒီကကျတော့သူကကျတော့ကျွန်တော်ကပတ်စံနဲ့သုံးရတာပေါ့နော် business အတွက်ဒါကျတော့တစ်လားကိုဘယ်လောက်ဆိုပြီးကျွန်တော်သုံးရတာပါအဲ့တော့ကျွန်တော်ကဒီအတွက်ပဲသုံးမလားဒီအတွက်ပဲသုံးမလားကျွန်တော်ရွေးလို့ရပါတယ် business အတွက်သုံးမယ်ဆိုလို့ရှိရင်တော့ကျွန်တော်က plan လေးတွေရွေးလို့ရတာပေါ့နော်အဲ့တော့ business အတွက်ကိုကျွန်တော်ရင်သွားကြည့်အောင်အဲ့တော့ဒီနေရာမှာ user name email ဒါ account ဖွင့်တာတော့ထုံးစံတိုင်းပဲပေါ့နော် name နာမည် password ပေးပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ကဒီမှာ create my app ကိုနှိပ်လိုက်ပြီဆိုတာ ਨੇ UVDOS ပေါ်ကိုတိုင်းရောက်သွားပါလိမ့်မယ်အဲ့တော့ဘယ်လို plan လေးရှိတယ်ဆိုတော့ပြီးရင်ကျွန်တော်တို့ကြည့်ရအောင်ပေါ့နော်လောလောဆယ်ကျွန်တော်က account ရှိပြီးသားဆိုတော့ login နဲ့ဝင်လိုက်မယ်ဒါကကျွန်တော်သုံးထားတဲ့ဟာပေါ့နော်လောလောဆယ်သုံးထားတဲ့ဟာဆိုတော့business plan နဲ့ကျွန်တော်သုံးထားတာဆိုတော့သူကပထမဆုံးဆိုလို့ရှိရင်သူကရက်30သုံးလို့ရတယ်ပေါ့နော်ရက်30သုံးလို့ရတဲ့ plan ကိုကျွန်တော်ကtrial ရွေးထားတာဆိုတော့ကျွန်တော်ဒီမှာ28ရက်ကျန်သေးတယ်ပေါ့နော်ဒါကကျွန်တော် education အတွက်မဟုတ်ဘဲနဲ့ business နဲ့သုံးတာပေါ့နော်အဲ့တော့အသစ်တစ်ခုကျွန်တော်တို့ကဒီမှာဆိုလို့ရှိရင် dashboard ပေါ်သူကတန်းပြီးရောက်သွားတာပေါ့နော်ရောက်သွားတာဆိုတော့အခုကျွန်တော်အသစ်တစ်ခုယူလိုက်မယ်ဘာယူလိုက်မလဲဆိုလို့ရှိရင် device အသစ်တစ်ခုပေါ့နော်ဒီနေရာမှာကျွန်တော် device အဲ့နေရာမှာကျွန်တော်ဘာသုံးလိုက်မလဲဆိုရင်device တစ်ခုထည့်လိုက်မယ်ပေါ့နော်အဲ့တော့ဒီဘက်ဘေးနားမှာdevice အသစ်ထည့်လို့ရတဲ့အားလေးရှိပါတယ် add new device ဆိုပြီးတော့ဒီကောင်လေးကျွန်တော်ထည့်လိုက်ရမယ်ဒါဒီကျွန်တော်တို့ IoT platform ပေါ်ရောက်သွားပါပြီ IoT UVDOS ပေါ်မှာ data တွေသိမ်းပါပေါ့နော်အဲ့မှာကျွန်တော် device ဒီနေရာမှာ blank device ကိုပဲရွေးလိုက်ပါမယ် device name မှာကျွန်တော်webinar လို့ပေးလိုက်မယ်ပြီးရင်အမှန်ချင်းနဲ့ကျွန်တော်ထွက်လိုက်မယ်ဒါဆိုရင် device တခု device တွေကကျွန်တော်တို့ဒီမှာရွေးလို့ရတယ်ပေါ့နော်education အတွက်ဆိုလို့ရှိရင်တော့3ခုလားမသိဘူး device 3ခုအထိသုံးလို့ရတယ်အဲဒါဆိုလို့ရှိရင်ဒါကကျွန်တော်အခု device ကိုထပ်တိုးလိုက်ပြီး webinar ဆိုပြီးတော့အဲ့တော့အဲ့ device တွေကိုကျွန်တော်ဝင်လိုက်လို့ရှိရင်ဘာမှမရှိသေးဘူးဘာမှမရှိသေးဘူးဆိုတာကကျွန်တော်တို့ပြချင်တယ်ကျွန်တော်ကြည့်ချင်တဲ့ voltage တွေ current တွေ power တွေ frequency တွေဘာမှမထည့်ရသေးဘူးဒီ device ထဲမှာစောစောကပြောတဲ့ variable လေးတွေကိုကျွန်တော်လာထည့်မှာအဲ့တော့ variable လေးတွေဒီ၄ခုရှိတယ်အဲ့၄ခုဒီ webinar ဆိုတဲ့ device ထဲမှာရှိမှာပေါ့နော်ဒီကနေမှကျွန်တော်လာကြည့်ရမှာအဲ့တော့ဒီမှာဘာ variable မှကျွန်တော်မရှိသေးဘူးဘာလို့လဲဆိုတော့ node-RED ကို deploy မလုပ်ရသေးဘူးပေါ့နော်အဲ့ဒါကြောင့်မို့လို့ပါအဲ့တော့လောလောဆယ်မှာအခုကျွန်တော်ဒီတစ်ခုပြီးသွားပြီဆိုတော့ဒီကောင်ကိုကျွန်တော် deploy နှိပ်လိုက်မယ်နှိပ်လိုက်ပြီပေါ့နော်ဒါပေမဲ့ဒီမှာကကျွန်တော်တို့ဘာဖြစ်နေလဲဆိုလို့ရှိရင်ချိတ်လို့မရသေးဘူးပေါ့နော်ဘာလို့လဲဆိုတော့ UVDOS မှာဒီ API key လေးကျွန်တော်တို့မထည့်ရသေးဘူးပေါ့နော်အဲ့တော့သူ့ကိုဆိုလို့ရှိရင်ကျွန်တော်တို့ဒီမှာuser name ရှိတဲ့နေရာလေးသွားမယ်ပြီးရင်အမှ API credential ဆိုတဲ့ကောင်လေးရှိပါတယ်ဒီကောင်လေးပေါ့နော်ဒါကကျွန်တော်တို့ login ဝင်လာတဲ့ user name ရှိမယ်profile admin user API ပေါ့နော်အဲ့ API key လေးကျွန်တော်တို့ထည့်ပေးဖို့လိုလို့ပါအဲ့ကောင်လေးကျွန်တော်တို့နှိပ်လိုက်မယ်အဲ့တော့ဒီနေရာမှာအပေါ်မှာအဲ့ဒါလေးနှိပ်လိုက်ပြီဆိုအပေါ်မှာ API key နဲ့ token ဆိုပြီးနှစ်ခုပေါ်လာမယ်ပေါ့နော်အဲ့တော့ token ရဲ့ value လေးကိုကျွန်တော် copy ယူလိုက်ပါမယ်အဲ့တော့ဒီမှာဆိုရင်ဒါကဒီတန်ဖိုးလေးပေါ့နော်ဒီမှာ token ဆိုပြီး default token ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ account ပေါ့နော်ဒီ UV တော့မှာဖွင့်ထားတဲ့ account ကိုတိအောင်လို့ကျွန်တော်တို့ account ရဲ့ token number ကဒီကောင်လေးပေါ့အဲ့ကောင်လေးကိုကျွန်တော်တို့ node မှာသွားပြီးထည့်ပေးရမှာပေါ့ဒါမှကျွန်တော်တို့ဒီ node မှာရေးထားပြီးသားအားလုံးကိုကျွန်တော်ရဲ့ account UV တော့ account ရဲ့ဒီdashboard ပေါ်မှာသွားပြီးတော့မြင်ရမှာပေါ့နော်အဲ့အတွက်ကြောင့်မလို့ဒါဒီကိုယ့် account ရဲ့ဖွင့်ထားတဲ့ account ရဲ့ token number ဖြစ်ပါတယ်အဲ့တော့ဒီ number လေးကိုကျွန်တော် copy ယူလိုက်ပါမယ်ပြီးသွားရင်ကျွန်တော် node ထဲကိုသွားမယ်အဲ့တော့ဒီနေရာမှာကျွန်တော်တို့မထည့်ခဲ့တဲ့ဟာလေးပေါ့နော်ဘာလဲဆိုရင်security မှာဒီမှာ user name နေရာမှာပေါ့နော်ဒီနာမည်လေးကိုကျွန်တော်တို့က account မှာသွားပြီး copy ယူလိုက်တဲ့token number လေးကိုထည့်လိုက်မယ်ပြီးသွားရင် update then ဒီ line ပြန်နှိပ်လိုက်မယ်
okay ကျွန်တော်တို့ကဘာလို့ဖို့အစင်းတစ်စင်းကြံခဲ့တာပေါ့နော်အစင်းတစ်စင်းကြံခဲ့တဲ့ခါကျတော့ဘာလို့ဖို့ကြံခဲ့တာလဲဆိုရင်ကျွန်တော်ဒီ logo မှာtools ပေါ့နော် tools မှာ parameter via mapping ပေါ့နော် mapping မတွဲရသေးဘူးဖြစ်နေကျွန်တော်တို့ကဒီဟာမှာသွားပြီးတော့logo ဒီ node မှာ B002 တွေ B03 တွေကျွန်တော်ကသုံးမယ်လို့သာပြောလိုက်တာပေါ့နော်ဒီမှာ variable မှာကြည့်မယ်ဆိုရင်ဒီမှာဒီကောင်တွေကျွန်တော်သုံးမယ်လို့သာပြောတယ်ဆိုမဲ့ဒီ logo မှာကျတော့ကျွန်တော်သွားပြီးတော့ mapping မတွဲရသေးဘူးဖြစ်နေတယ်ပေါ့နော်ဒီ variable memory mapping မတွဲရသေးဘူးဘာလဲဆိုရင်ကျွန်တော်ဒီသုံးခဲ့တဲ့ B002 amplify တန်ဖိုးတွေပေါ့နော် B005 ပြီးရင် B007 ပြီးရင် B009 ဒီလေးခုဒီလေးခုဒီကျွန်တော်တို့ဘာလဲဆိုရင် amplify လုပ်ပြီးသားတန်ဖိုးတွေကိုပဲ amplify လုပ်ပြီးသားတန်ဖိုးတွေဒီတန်ဖိုးတွေကိုဒီမှာဆိုရင်ကျွန်တော်တို့က logo မှာဒီဘက်အချမ်းကညာဘက်ကအချမ်းဒီဘာဖြစ်သွားပြီလဲဆိုလို့ရှိရင်ဒီ IoT မှာသွားပြီးတော့ပေးရမယ် address တွေပေါ့နော်ဒီဘက်ညာဘက်ဘယ်ဘက်ချမ်းမှာရှိတဲ့ကောင်တွေကကြတော့logo မှာပေးခဲ့တဲ့ IP address တွေပေါ့နော် memory address တွေအဲ့တော့ကျွန်တော်မှတ်မိမယ်ဆိုရင်0ပြီးရင် 4 8 12လေးခုပေါ့နော်အဲ့တော့ဒီဘက်ကကြတော့ကျွန်တော်တွားတူလို့တော့မရဘူးပေါ့နော်မဟုတ်ရင် address ကကျွန်တော်တွားတူနေမှာဒီဘက်က logo ကပေးတဲ့ address နဲ့ ဟိုဘက် IoT မှာပေးတဲ့ address နဲ့တွားပြီးတော့တူနေမှာပေါ့နော်အဲ့တော့သူ့တော့ကျွန်တော်ပြန်ပြီးခြားပြီးလို့လိုတယ်နောက် word ကိုသုံးတာဆိုတော့ကျွန်တော်2 byte စီခြားပေးရမှာပေါ့နော်အဲ့တော့ကျွန်တော်ဟိုမှာသုံးခဲ့တာlogo မှာရှိတာဒီ0ရယ်2ရယ်4ရယ်0ရယ်0ရယ်4ရယ်8ရယ်12ရယ်ပေါ့နော်အဲ့တော့12နောက်မှာကျွန်တော်ကဘာထပ်ပြီးတော့ခြားလိုက်မလဲဆိုရင်ရှင်၄ခုခြားလိုက်မယ်ပေါ့နော်၄ခုခြားလိုက်မယ်16အဲ့တော့16ကနေကျွန်တော်ပြန်စလိုက်မယ်16ပြီးရင်20ပြီးရင်24ပြီးရင်28 okay အဲ့တော့ဒီလေးခုပေါ့နော်ဒီဘက်က address ကကြတော့ကျွန်တော်လေးခုစီခြားတယ်0ရယ်4ရယ်8ရယ်12ရယ်ဒီဘက်ကကျတော့16 20 24 28ဒီကောင်လေးကိုကျွန်တော်မှတ်ထားလိုက်မယ် okay ပြီးသွားပြီဆိုရင်သူ့တော့ download ပြန်ထည့်လိုက်မယ် program တစ်ခုခုပြန်ပြင်လိုက်တာဆိုတော့ကျွန်တော် download ပြန်ထည့်ပေးရပါမယ်သူ့ download ပြန်ထည့်လိုက်ပြီ yes okay ပြီးသွားရင်ကျွန်တော်က notepad ကိုပြန်သွားမယ်အဲ့တော့ကျွန်တော်ဒီနေရာမှာကျွန်တော်တို့ကပေးခဲ့တဲ့ IoT နံပါတ်ဟိုမှာပေးခဲ့တဲ့နံပါတ်တွေပေါ့နော်16ကစားတယ်IoT 16ပြီးရင်20ပြီးရင်24ပြီးရင်28 update then ပြီးရင် deploy ဒီနေရာမှာဒီကောင်တော့ထည့်ပြီးသွားပြီဟို webinar okay MQTT ကျွန်တော်တို့မထည့်ရသေးဘူးကျွန်တော်ပြန်ဖြတ်လိုက်တာဆိုတော့ကျွန်တော် flow အသစ်လေးပြန်ပြီးတော့ထည့်ကြည့်ပါမယ်7 node
key function key error server ချိန်လို့မရဘူးဆိုတော့ refresh ပြန်နှိပ်ကြည့်လိုက်internet ပြုတ်သွားတာပေါ့နော် okay ကျွန်တော် connection လေးတစ်ချက်ပြန်စစ်ကြည့်လိုက်ပါဦးIOD ကို internet ပေးတာလေးပြုတ်သွားလို့ပေါ့နော်ခဏလေးဆောင်ပြပါအဲ့တော့ကျွန်တော် IOD လေးကိုတစ်ချက်ပြန်ပြီးတော့ power ပိတ်ပြီးပြန်ဖွင့်ကြည့်လိုက်ပါခဏလေးပါနော်အဲ့တော့ဘာလဲပြန်လာဘာလဲကြည့်ရဟဲ့ဟုတ်တယ်ဟုတ်တယ်အဲ့ဒါလေးတောင်းလို့
好，ပြန်ရပါပြီပေါ့နော်ကျွန်တော် router ကနေမှာ internet ပြတ်သွားတာပေါ့နော်ပြတ်သွားတော့ကျွန်တော်ပြန်ပြီးတော့လုပ်ကြည့်နေတာပါအဲ့တော့အခု node red တန်ရပြီပေါ့နော်ဆိုတော့ internet ကျသွားတော့ကျွန်တော် address နဲ့ဝင်လို့မရတော့ဘူးပေါ့နော် 192.168.100.18 ပေါ့နော် router ကနေချပေးတဲ့ကောင်ကပြတ်သွားတဲ့ခါကျတော့internet မရတော့တဲ့ခါကျတော့ IoT ကိုပြန်ပြီးခေါ်ကြည့်လို့မရဘူးဖြစ်သွားတာပေါ့နော်အဲ့တော့အခုကျွန်တော်တို့ဒီမှာရပြီဆိုတော့ဟိုကျွန်တော်ဒီမှာကြည့်လိုက်မယ်ဆိုရင်172နော်ဒီကောင်လေးကျွန်တော်ပြန်ပြင်လိုက်ပါမယ်။ဘာလဲဆိုရင်ဒီကောင်က0တွေဖြစ်နေတယ်ပေါ့နော်။ကျွန်တော်စခဲ့တာဒီဒီဘက်မှာကျွန်တော်ပေးခဲ့တဲ့ဟာဒီ16ကနေစတာပေါ့နော်16ကနေစတာဖြစ်တဲ့အတွက်ကြောင့်မလို့ဒီဘက်မှာပေးခဲ့တဲ့နံပါတ်ကလွဲနေတယ်ပေါ့နော်16ပြီးရင်20ပြီးရင်24ပြီးရင်28ပြီးရင် update အဲ့တော့ကျွန်တော်ဒီကောင်လေးပြန်ကြည့်အောင် deploy ပြန်နှိပ်လိုက်မယ်အဲ့တော့ဒီမှာကြည့်လိုက်မယ်ဆိုရင်ဒါပြီးသွားပြီပေါ့နော် deploy နှိပ်ပြီးသွားပြီဆိုရင်ဒီမှာကျွန်တော်တို့အခုလက်ရှိ213ပေါ့နော် voltage ရသွားပါပြီဖတ်သွားပါပြီအဲ့ဒီဘက်မှာပေါ်နေ213ဒီကျွန်တော်တို့ logo ကနေမှဖတ်လို့ရတဲ့ value ပေါ့နော် value ကိုကျွန်တော်တို့ကဒီဘက်က MQTT ပေါ်ကျွန်တော်တို့တင်มาဖြစ်ပါတယ်အဲ့တော့ဒီဘက်က value တွေကရသွားပြီအဲ့တော့သူ့ရဲ့ဒီ node dashboard ပေါ်ကနေလည်းသူ့ရဲ့ value ကိုကျွန်တော်တို့ဖတ်လို့ရပါတယ်အဲ့တော့ဘယ်လိုမျိုးလဲဆိုရင်ကျွန်တော်ကသူ့ကိုပြဖို့အတွက်တန်ဖိုးတစ်ခုပေါ့နော် numeric ဆိုတဲ့ node လေးတစ်ခုကျွန်တော်တို့သုံးလိုက်မယ်သုံးပြီးရင်သူ့ကိုခုလိုမျိုးလာတွဲလိုက်မယ်တွဲပြီးသွားရင်ကျွန်တော်သုံးမဲ့ဟာကokay value ပေါ့နော် value ကျွန်တော်ယူလိုက်မယ်ဘယ်မှာယူမလဲဆိုရင် energy logo ဆိုတဲ့ဟာမှာကျွန်တော်ယူလိုက်မယ်ရေးပြီးကျွန်တော် deploy နှိပ်ကြည့်လိုက်ဒါကကြတော့ node ရဲ့ dashboard မှာစစ်တာပေါ့နော်ပြန်ကြည့်တာပေါ့ UBDOS ပေါ်မရောက်သေးဘူးဒီကျွန်တော်တို့ရောက်တဲ့ value 213ဆိုတာဒီ node ပေါ်မှာ value ဘယ်လိုပုံစံမျိုးလေးပေါ်မလဲဆိုတာစစ်ကြည့်တာပေါ့နော်အဲ့တော့သူ့ကို deploy နှိပ်မယ်နှိပ်ပြီးလို့ရှိရင်သူ့ရဲ့ node ရဲ့ dashboard မှာပြန်ကြည့်လို့ရပါတယ်โอเคအဲ့ဆိုရင်သူ့ရဲ့ dashboard ကိုကျွန်တော်တို့သွားကြည့်အောင် dashboard ဒီဘက်ညာဘက်မှာရှိပါတယ်အဲ့ဒီမှာကျွန်တော် group လေးတွေဖွဲ့ထားတယ်ပေါ့နော်ဒါအရင်စမ်းထားတဲ့ကောင်လေးတွေရှိတယ်ပေါ့နော်အဲ့တော့အခုလောလောဆယ်ကျွန်တော်ဘယ် group ထဲမှာထည့်ထားလဲဆိုတော့ logo အောက်က energy ထဲမှာထည့်ထားဒီကောင်လေးကိုကျွန်တော်သွားစစ်ကြည့်အောင်အဲ့တော့သွားကြည့်လိုက်မယ်ဒါဆိုရင်logo ဒီ dashboard ပေါ့နော်ဒီ IoT မဟုတ်ဘဲနဲ့ဒီ node red ရဲ့ dashboard ပေါ်ရောက်သွားပါလိမ့်မယ်အဲ့မှာဆိုရင်အခု numeric ကျွန်တော်နာမည်ပေးထားတဲ့ numeric ဆိုတဲ့ valueစီ215ဖြစ်နေလိမ့်မယ်ပေါ့နော်215ဒီလိုမျိုးလဲလာကြည့်လို့ရပါတယ်အဲ့တော့ဒီ value ကို dashboard က value ကိုကျွန်တော်မကြည့်ဘူးဒီ UBDOS ပေါ်ဝဲတန်းတင်မယ်ပေါ့နော်အဲ့တော့အခုကျွန်တော်တို့ဒီမှာရေးခဲ့တာဒီ MQTT မှာပေးခဲ့တဲ့ဒီနေရာဒီဘာလို့ပေးခဲ့လဲဆိုရင် function မှာကျွန်တော်ဒီမှာ voltage ဆိုတဲ့ variable လေးနဲ့ဘယ်ထဲမှာလဲဆိုရင် device ရဲ့ webinar ဆိုတဲ့ device ထဲမှာ voltage ဆိုတဲ့ကောင်လေးသွားပေါ်မယ်โอเคအဲ့ဒါဆိုတော့ဒီပုံစံတိုင်းပဲကျွန်တော်တို့ကဘာမှသွားပြီးတော့ create လုပ်ပေးရမလဲဆိုရင် UB တော့ဘာမှသွားပြီးတော့ create လုပ်ပေးမယ်ဘာ create လုပ်ပေးမလဲဆိုလို့ရှိရင် webinar ဆိုတဲ့device လေးတစ်ခုရှိမယ်အဲ့ device ထဲမှာ voltage ဆိုတဲ့ variable လေးပေါ့နော်အဲ့ဒါလေးကျွန်တော်တို့ UB တော့မှာသွားပြီးတော့ပြင်ကြည့်ရအောင်ဒါဆိုရင်အခုကျွန်တော်တို့ဒီမှာ device ထဲမှာ device ကိုကျွန်တော်တို့ကြည့်လိုက်ရင်ဘာရှိမလဲဆိုအရင်တော့ကျွန်တော်လုပ်ခဲ့တဲ့အားရှိမယ်ပေါ့နော် device တွေအခုကျွန်တော် create လုပ်ထားတဲ့ဟာလေးတစ်ခုရှိတယ်ဘာလို့ဆို webinar ဆိုတဲ့ဒီ device လေးတစ်ခုရှိမယ်အဲ့ဒါကိုဝင်လိုက်ရင်ဘာဖြစ်လဲဆိုတော့ဒီမှာအခုကျွန်တော် voltage တန်ဖိုးရောက်သွားပြီပေါ့နော်ကျွန်တော်တို့ refresh ပြန်လုပ်လိုက်မယ်โอเคအဲ့ဆိုရင်ဒီမှာ210 voltage ဆိုတဲ့ variable တခုရောက်သွားပြီပေါ့နော်โอเคအဲ့ဆိုလို့ရှိရင်ကျွန်တော်တခြားcurrent တို့ဒီ power တို့လည်းရောက်လာဆိုတာလေးကျွန်တော်ကြည့်ကြည့်ရအောင်အဲ့တော့ဘာလို့မလဲဆိုလို့ရှိရင်ကျွန်တော်ဒီမှာဒီကောင်လေးကိုထပ်ပြီးတော့ပွားလိုက်မယ်ပေါ့နော်အဲ့တော့သူ့ကိုပွားလိုက်မယ်
Good one. Okay. Do you have to go to the solution? You know, B005 ना B005 तो ना मैं पहले मैं तो आज current now तो खूब ना now तो खूब आज बाले सो ये B007 तो ना मैं आज power लो जो पहले मैं बीदवा ये now sound तो खूब आज तो ये number का 009 function block number का और क्या आज frequencyဒီလေးမျိုးပေါ့နော်အဲ့တော့ function တွေကတော့မတူဘာလို့လဲဆိုတော့ဒီမှာက function ကကျွန်တော်တို့ကဘာလဲဆိုရင်device ကတော့အတူတူပဲ webinar ဆိုတဲ့ device ထဲမှာပဲရှိမှာဒါက voltage အဲ့တော့နောက်ခါတွေဒီနေရာမှာကျွန်တော်နာမည်လေးတောင်းလိုက်အောင်မယ်အဲ့တော့ဒီမှာကျွန်တော်တို့ကvoltage ပြီးတော့နောက်တစ်ခုက current ကြောင်းလေးကိုကျွန်တော် copy ပြန်လုပ်လိုက်မယ် control C ပြီးသွားရင်ဒီမှာသူ့ရဲ့ function မှာအခုဒါ voltage အတွက်သုံးထားတဲ့ကောင်ဖြစ်အဲ့တော့သူ့ကိုပြန် paste လိုက်မယ်paste then okay နောက်တစ်ခုကကျတော့ဗာလဲဆိုရင်powerဒီမှာတွားပြီးတော့ paste လုပ်လိုက်မယ်then okay နောက်ဆုံးတစ်ခုကကျတော့ frequency okay ပြီးသွားပြီဆိုရင်ကျွန်တော် deploy နှိပ်လိုက်မယ်MQTT ကတော့ကျွန်တော်ဘာမှပြောင်းစရာမလိုဘူးဘာလို့လဲဆိုတော့ကျွန်တော်တို့သုံးခဲ့တဲ့ account ရဲ့ဒီ token number ကအားလုံးကအတူတူပဲပေါ့နော် account တစ်ခုထဲမှာတင်ပါဆိုတော့ပြောင်းစရာမလိုပါဘူးဒီတိုင်းပါပဲဟုတ်အကယ်လို့ကျွန်တော်တို့ဒီလိုမျိုးတစ်ခုချင်းစီမဟုတ်ဘဲနဲ့ MQTT ကိုတစ်ခုတည်းသွားပြီးတွဲလိုက်လဲရပါတယ်ဒီခုလုံး MQTT တစ်ခုပဲလိုတာပေါ့နော်အဲ့တော့ဒီမှာဆိုရင်အခုကျွန်တော်တို့ကြည့်လိုက်မယ်ဆိုရင်ဘာတန်ဖို့ရောက်သွားပြီလဲဆိုရင် voltage တန်ဖို့current တန်ဖို့ power တန်ဖို့နောက်က frequency တန်ဖို့ဒီလိုမျိုးလေးရောက်သွားမယ်ပေါ့နော်အဲ့တော့ဒါလေးကိုကျွန်တော်တို့က okay MQTT ကနေတစ်ဆင့် UB.dot ကိုတင်ပြီးပြီဆိုတော့ UB.dot မှာအဲ့ webinar ဆိုတဲ့ device ထဲမှာဒီကောင်လေးတွေဒီ variable လေးကိုရောက်သွားပြီလားဆိုတာတွားကြည့်ရအောင်အဲ့တော့ဒီမှာကျွန်တော် device ကိုပြန်ပြီးတော့ refresh ကျွန်တော်နှိပ်လိုက်မယ် okay အဲ့ဆိုရင်3ခုနောက်တစ်ပြန်ပြီးတော့ကျွန်တော်နှိပ်လိုက်မယ်3ခုပေါ့နော်တစ်ခုကျွန်တော်မရောက်လာဘူးโอเคအဲ့တော့ဒီနေရာမှာကျွန်တော်ပြန်ကြည့်ကြည့်ရအောင်
ဟောလောလောဆယ် power ကကျွန်တော်တို့ကျတော့ဒီ power meter နေမဖက်လို့မရသေးဘူးပေါ့ဘာလို့ဆိုတော့တန်ဖိုးအရင်နည်းနေတဲ့ခါကျတော့ဒီ watt တန်ဖိုးမထွက်လာသေးဘူးပေါ့နော်အဲ့တော့လောလောဆယ်ဒီသုံးခုပဲကျွန်တော်တို့ရည်ကြည့်အောင်အဲ့တော့ဒီနေရာမှာ current ရှိမယ် frequency ရှိမယ် voltage ရှိမယ်ဒါပေမဲ့ voltage ကတော့မှန်တယ်ကျွန်တော်2.8ပေါ့နော်ဒါပေမဲ့ဒီဘက်က frequency တို့ current တန်ဖိုးတွေကကြာကျွန်တော်တို့ကနည်းနည်း point တန်ဖိုးတွေကျွန်တော်တို့လွဲနေတယ်ပေါ့နော်အဲ့လွဲနေရဆိုတဲ့ခါကျတော့သူ့ကိုကျွန်တော်တို့ကကြည့်အောင်ဘယ်လိုသွားလို့မလဲဆိုလို့ရှိရင်ဒီထဲမှာကျွန်တော်တို့ကဘာလုပ်မလဲဆိုရင်သူ့ကိုစားလိုက်မယ်ပေါ့နော်စားလိုက်မယ်ဆိုတဲ့အခါကျတော့ဒီမှာဆို108ဖြစ်နေပေါ့နော်108မဟုတ်ဘူးကျွန်တော်1.09ပေါ့နော်အဲ့ဒီအခါကျတော့ဒီမတိုင်ပြင်မှာသူ့ကိုကျွန်တော်ကဘာလုပ်မလဲဆိုရင်200ဆိုတော့သူ့ကိုစားလိုက်မယ်ပေါ့နော်စားလိုက်မယ်ဆိုတော့ဘာလဲလုပ်လို့ရတယ်ဆိုရင်ဒီ note ထဲမှာcalculator ရှိပါတယ် calculator note လေးကျွန်တော်တို့install လုပ်ထားလို့ရပါတယ်ဒီမှာ calculator ဆိုတဲ့ note လေးရှိပါတယ်အဲ့ကောင်လေးကျွန်တော်ယူလိုက်မယ်အပေါ်ကဒီ voltage တန်ဖိုးကတော့ဘာမှလုပ်စရာမလိုပေါ့နော်သူ့အတိုင်းထွက်တယ်ဒီမှာမထွက်တဲ့ခါကျတော့သူ့ကိုကျွန်တော်ကဘာလုပ်လိုက်မလဲဆိုရင် calculator မှာသူ့ကိုကျွန်တော်က operation မှာသူ့ကိုဘာလုပ်လိုက်မလဲဆိုရင်စားမှာပေါ့နော်စားမှာဆိုတော့ကျွန်တော် divide ရွေးလိုက်မယ်ဘယ်လောက်စားမှာလဲဆိုတော့200ဆိုတော့ကျွန်တော်100နဲ့စားလိုက်မယ်ပြီးရင်done เนาะ divide ကျွန်တော်စားလိုက်တယ်ပြီးရင်ဒီဘက်ကိုပြန်ပြီးတော့ချိန်လိုက်အဲ့တော့ဒီတန်ဖိုးကိုကြည့်လိုက်မယ်ဆိုလို့ရှိရင်လည်း power ကတော့လောလောဆယ်မရသေးတော့ကျွန်တော်ဒီတိုင်းထားလိုက်အောင်ပဲပေါ့နော်အဲ့တော့နောက်တစ်ခုကကျတော့ frequency ဆိုလို့ရှိရင်ကျွန်တော်တို့က50.2ပေါ့နော်အဲ့တော့တနေရာဒသမတနေရာလုံးနေတာဆိုတော့သူ့ကိုကျွန်တော်10နဲ့စားလိုက်မယ်အဲ့တော့ဘာပဲယူမလဲဆိုလို့ရှိရင် calculator ပဲကျွန်တော်တို့ယူမယ်ယူပြီးတော့သူ့ရဲ့ value ကိုdivide operation က divide စားမယ်10နဲ့စားလိုက်မယ်ပေါ့နော်10နဲ့စားမယ်ပြီးရင်ဒီဘက်က activity ကိုကျွန်တော်ပြန်ပြီးတော့ချိန်လိုက်ပြီးသွားရင်ကျွန်တော် deploy နှိပ်လိုက်မယ်โอเคအဲ့ဆိုရင်ကျွန်တော်တို့တွားပြီးတော့ကြည့်ကြည့်ရအောင် device ထဲမှာကျွန်တော်တို့ပြန်ပြီးတော့ refresh နှိပ်လိုက်ပါမယ်အဲ့တော့ကျွန်တော်တို့ဒီက value တွေပေါ့နော်ဒါကဒီ value တွေကိုကျွန်တော်တို့ကဘယ် dashboard ပေါ်တင်ရမှာပေါ့နော် dashboard မှာကျွန်တော်ကြည့်မှာဆိုတော့ဒါက device ထဲမှာပဲရှိသေးတယ်အဲ့တော့ကျွန်တော်ဘာလုပ်မလဲဆိုရင် dashboard မှာဒီလိုပုံစံမျိုးလေးပေါ့နော်dashboard ပေါ်မှာဒီလို value လေးတွေကျွန်တော်ပေါ်ကျင်တာပေါ့အဲ့လိုပေါ်ကျင်တာဆိုတဲ့ခါကျတော့ဒါကကျွန်တော် my dashboard ဆိုရဲကျွန်တော်လုပ်ပြီးသားဟာလေးတစ်ခုထုတ်ထားတာပေါ့နော်အဲ့တော့ကျွန်တော် dashboard အသစ်တစ်ခုခေါ်လိုက်မယ် dashboard အသစ်မှာwebinar ဆိုပြီးတော့ dashboard အသစ်တစ်ခုကျွန်တော်ခေါ်လိုက်မယ်โอเคပြီးသွားပြီဆိုရင်ကျွန်တော်တို့ပြန်တာဘာမှမရွေးတော့ဘူးเนาะအမှန်ချင်းနဲ့ပဲကျွန်တော်ထွက်လိုက်မယ်ဒီ dashboard ဒီကျွန်တော်တို့နောက်ဆုံးမြင်ရမယ်ကျွန်တော်တို့ result ပေါ့เนาะ value တွေကျွန်တော်တို့မြင်ရမယ်နေရာလေးဖြစ်ပါတယ်
dashboard အသစ်ကျွန်တော်ခေါ်လို့မရတော့ကျွန်တော်ဒီမှာပဲလုပ်ပြလိုက်မယ်ပေါ့နော်ဒီမှာပဲကျွန်တော်လုပ်လိုက်ပါမယ်အဲ့တော့သူ့ကိုဒီကောင်လေးကျွန်တော်ပြန်ဖြတ်လိုက်မယ် Okay ရပါတယ်အဲ့တော့သူ့ကိုကျွန်တော်ပြန်ပြီးတော့နာမည်ပြန်ပေးလိုက်ပါမယ် new dashboard ဖြစ်နေနှစ်ခုဖြစ်သွားတာပေါ့နော်အသစ်တစ်ခုကျွန်တော်ယူလိုက်မယ်ယူပြီးလို့ရှိရင်Okay ဒါကျွန်တော်ဒီ dashboard အသစ်တစ်ခုရသွားတယ်ပေါ့နော်ရသွားပြီဆိုတော့ဒီမှာဘာမှမထည့်ရသေးဘူးမထည့်ရသေးရဆိုတဲ့ခါကျတော့ကျွန်တော်ဒီမှာထည့်မယ် variable ပဲထည့်မယ်ပေါ့နော်အဲ့တော့ဘာထည့်မလဲဆိုရင်ပထမဦးဆုံးကျွန်တော်တို့ကဒီမှာပြချင်တဲ့ပုံစံလေးတွေပေါ့နော် widget လေးကျွန်တော်တို့ထည့်လို့ရပါတယ် battery တို့ clock တို့နာရီတို့ကျွန်တော်တို့ပထမလုပ်ခဲ့တဲ့ပြခဲ့တဲ့ပုံစံတိုင်း map တို့နာရီတို့ပေါ့နော်ဒါတွေကျွန်တော်တို့ထည့်လို့ရတယ်အဲ့တော့အဲ့ကောင်တွေမတိုင်ခင်ကျွန်တော်ဒီတန်ဖိုးလေးအရင်ကြည့်ရအောင်ပေါ့နော် matrix ဆိုတန်ဖိုးလေးကျွန်တော်ယူလိုက်မယ်ပြီးရင်variable မှာပေါ့နော် variable မှာကျွန်တော်က webinar တွေကဒီ voltage တန်ဖိုးပေါ့နော်ပထမဆုံးဒီတစ်ခုယူလိုက်မယ်အမှန်ချစ်မယ်ပြီးသွားပြီဆိုရင်ဒီမှာနာမည်အားကြောင့်ကျွန်တော် voltage ကိုပေးလိုက်မယ်ပြီးသွားရင် date format ကျွန်တော်သွားပြောင်းလို့ရတယ်ပြီးရင် color ကတော့ variable default အတိုင်းပဲထားလိုက်မယ် mention နဲ့ပေါ့နော်ဒါဆိုရင်ဒါကဒီ voltage တန်ဖိုးရသွားပြီပေါ့နော် voltage တန်ဖိုးကြာပြီးသွားပြီနောက်တစ်ခုထည့်ခြင်းလဲဆိုရင်metric variable နောက်တစ်ခုကကြတော့ webinar အဲ့မှာ current ပေါ့နော် current ကျွန်တော်ထည့်လိုက်မယ်အဲ့တော့ဒါကကျွန်တော် current တန်ဖိုးပေါ့နော်လောလောဆယ်ကျွန်တော်ဒီမှာ point တန်ဖိုးလေးမှားနေသေးတာပေါ့နော်အဲအကြောင်းမလို့နောက်တစ်ခုကကြတော့ power
FVRE ပဲမှာပဲကျွန်တော်ထည့်မယ် webinar ပြီးရင်power လောလောဆယ်မရသေးဘူးဆိုတော့ကျွန်တော် frequency ရင်ထည့်လိုက်မယ် frequency ပြီးသွားရင်date format တွေပါတွေကတော့ကျွန်တော်ထုံးစံတိုင်းပဲရွေးလို့ရတယ်ဒီလိုမျိုးပေါ့နော်ဒါဆိုရင်ဒါက frequency တန်ဖို့ပေါ့နော်လောလောဆယ်ကျွန်တော်ဒီကောင်းကိုdecimal နေရာလေးကျွန်တော်မရွှေ့ရသေးဘူးဒါက power okay အဲ့တော့သူ့မှာဘာလုပ်လို့ရသေးလဲဆိုရင်ကျွန်တော်နာရီထည့်လို့ရတယ်17နာရီပေါ့နော်နာရီထည့်မယ်ဒီကောင်လေးတွေကကျွန်တော်နေရာလေးရွှေ့လို့ရတယ်ပေါ့နော် dashboard ကပြီးသွားရင် location ထည့်လို့ရတယ်ပေါ့နော် location ကကျွန်တော်ဒီနေရာမှာဘာမှမပေးရသေးဘူးအဲ့တော့သူ့ကိုကျွန်တော်က set location ပေးလိုက်မယ်ဒါဆိုရင်ကိုလက်ရှိရောက်နေတဲ့ location ပေါ့နော် location လေးရှိမယ်အဲ့တော့အဲ့ location လေးကိုကျွန်တော်တို့ dashboard ပေါ်မှာတင်လို့ရပါတယ်သူ့ကိုရွေးပြီးတော့ဒီမှာ map ရှိပါတယ်ဒီ select device မှာ webinar ကိုကျွန်တော်ကပြန်ရွေးပေးမယ် mention မယ်ပြီးရင် okay ဒါဆိုရင်ဒီအောက်မှာဒါ map လေးရသွားတာပေါ့နော်အကျန်တဲ့ဒီဟာလေးကတော့ကိုကြိုက်သလိုနေရာ setting လေးတွေချလို့ရပါတယ်မြေပုံရှိမယ်ဒီပေါ်မှာ clock စာ title လေးပါတင်တာလည်းလုပ်လို့ရတယ်အဲဒါကျွန်တော် zero text မှာပဲပေါ့နော်ဗမာရေးလို့ရတယ်ဆိုရင်ဒီမှာ text မှာအဲ့တော့ဒါကသူကအောက်ဆုံးရောက်သွားပါပြီခေအဲ့တော့ဒါကကျွန်တော်တို့ font size တွေပါလည်းပြောင်းလို့ရတယ်ပေါ့နော်ဒါတော့မပြောတော့ပါဘူးဒါကိုယ့်ကို design လုပ်တာဆိုတော့နိုင်ထည့်လို့ရတယ်တော့ map တွေထည့်လို့ရတယ်အခုလိုမျိုး value တွေကျွန်တော်တို့ထည့်လို့ရတယ်ပေါ့နော်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီကောင်ပေါ့အခုဒီ webinar ကိုကျွန်တော်တို့ကကြည့်ကျင်တယ်ဆိုလို့ရှိရင်ဒီ dashboard ကိုသူများကိုပေးကြည့်ကျင်တယ်ပေါ့နော်ကိုကြည့်ကျင်တယ်ဆိုရင်သူဘာလုပ်လို့ရလဲဆိုရင်ဒီ webinar ဆိုတဲ့ကောင်လေးဒီကောင်လေးရှိပါတယ်အဲ့ဒီမှာဒီနေရာမှာshare ဆိုတဲ့ကောင်လေးရှိတယ်ပေါ့နော် share ဆိုတဲ့ကောင်လေး ਨੇ ကျွန်တော်တို့ကဒီမှာ link လေးတစ်ခု create လုပ်လိုက်လို့ရပါတယ်ဒီ link လေးဒီ link လေးကိုကျွန်တော်တို့ရပြီဆိုရင်အဲ့ link ကိုကျွန်တော်ဝင်ကြည့်လိုက်တာ ਨੇ ဘယ်နေရာနေမဆို internet access ရှိတာ ਨੇ အခုလိုမျိုး data တွေကိုကြည့်လို့ရမှာဖြစ်ပါတယ် dashboard ကနေကြည့်လို့ရမှာဖြစ်ပါတယ်အဲ့တော့အဲ့ဒီကောင်လေးကိုကျွန်တော် link လေးကိုတစ်ချက် group chat တွေကနေပို့လိုက်ပါမယ်အဲ့ဒီကနေကျွန်တော်တို့အခုကျွန်တော်လက်ရှိ value ကိုဝင်ကြည့်လို့ရပါတယ်အဲ့ link လေးကနေတစ်စင်းကျွန်တော်ဝင်ကြည့်လို့ရပါတယ်ကျွန်တော်လောလောဆယ်ဒီတန်ဖိုး value လေးတွေကိုကျွန်တော်ဒသမတွေရွှေ့လို့ရအောင်အဲ့ဒါလေးပါမယ်အဲ့တော့ဒီ dashboard လေးကိုကျွန်တော်တို့ဒီမှာ data မှာ dashboard ပေါ့နော် dashboard အဲဒီကနေဒီကောင်လေးကိုကျွန်တော်တို့ဝင်ကြည့်လို့ရပါတယ်လောလောဆယ်ဘိုးလေးတန်မို့ကတော့ fan တယ်ပေါ့နော်ကျန်တဲ့ကောင်လေးကျွန်တော်ပြန်ပြီးတော့ပြင်လိုက်ပါမယ်အဲ့တော့ဒါကတော့ကျွန်တော်တို့ဒီ power meter တွေတစ်ဆင့် logo ကနေမှကျွန်တော်တို့ programming လုပ်ပြီးတော့ node drop ပေါ်ကို IoT platform ပေါ်ကိုတင်တယ်ရေးပြီးလို့ရှိရင်ကျွန်တော်တို့ဒီ UB dot ပေါ်ကို data တွေလှမ်းပို့တဲ့ဟာလေးဖြစ်ပါတယ်အဲ့တော့ကျွန်တော် webinar လေးကတော့ဒီလောက်ပါပဲအခုကျွန်တော်ဒီကောင်လေးနည်းနည်းပြင်စရာရှိတာလေးပြန်ပြင်လိုက်အောင်ပဲပေါ့နော်အဲ့တော့ဒီနေ့ပြောခဲ့တဲ့အကြောင်းအရာတွေမှာသိချင်တာမေးချင်တာလေးရှိလို့ရှိရင်မေးလို့ရပါတယ်ဗျဟုတ်